Minglawa, the Tazamaran Yubabida, Chapter 8 Electric Potential Kanga, no song Tenganza Pite, Tenganza Mali, Lesson 4, Tengoma Pibare, the Lesson 4 the points at which electric potential is zero. Electric potential, Tonya Pito, Mamia Jiao, Piloshino, equipotential surface, potential to Nidomian Jiao, being electric potential of the earth, Kavami Ye. Electric potential အကြောင်းများကိုသင်သွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး find the points A and B at which electric potential is 0 electric potential 3 second တစ်ခုတည်းမှာ electric potential 3ဖြစ်နေတဲ့အမှတ်နှစ်မှတ်ဖြစ်တဲ့အမှတ် A နဲ့ B ကိုရှာတဲ့အကြောင်းကိုသွားမှာဖြစ်ပါတယ်အဲသူနဲ့ပတ်သက်ပြီးတော့သင်ရိုးစာအုပ်မှာပါတဲ့လေ့ကျင့်ခန်းပုဒ်စာများနောက်တစ်ခါသင်ရိုးဟောင်းမှာသင်ဟောမေကွန်ဟောင်းမှာပါတဲ့ပုဒ်စာများကိုကြည့်တဲ့အခါမှာဒီ zero potential အမှတ်တွေကိုရှာတဲ့ပုဒ်စာတွေနဲ့ပတ်သက်ပြီးတော့ step 1အနေနဲ့ကျောင်းသားကျောင်းသူများဟာပုဒ်စာမှာပါတဲ့ ပေးထားချက်3ခုကိုသိဖို့လိုပါတယ်အဲ့တော့ဒီ step 1မှာပုဒ်စာတွေကနေပြီးတော့ပေးထားချက်3ခုဘာတွေရှိမလဲဆိုရင်သူတို့ဟာ Q1 Q2 နဲ့ R တို့ဖြစ်ပါတယ်လျှက်စစ်2ခုနဲ့လျှက်စစ်2ခုကြားမှာရှိသောအကွာအဝေးတို့ကိုပေးထားမှာဖြစ်ပါတယ်ဒီနေရာမှာထူးခြားတာက zero potential ကိုရှာတဲ့ပုဒ်စာတွေမှာသူက Q1 နဲ့ Q2 ကအမြဲတမ်းတစ်ခုနဲ့တစ်ခုနဲ့ opposite signs များဖြစ်နေတာကိုတွေ့ရပါတယ်အဲ့တော့သူတို့ကတစ်ခုက positive ဆိုရင်နောက်တစ်ခုက negative ဖြစ်ပါလိမ့်မယ်အဲ့တော့ step 1အနေနဲ့ပုဒ်စာထဲမှာပါတဲ့ဒီ3ခုကိုအရင်ဆုံးတွေ့အောင်ရှာမှာဖြစ်ပါတယ်အဲ့ဒါပြီးရင် step 2အနေနဲ့ကတော့ဒီ3ညာဖြစ်နေတဲ့အမှတ်တွေကိုသိရှိနိုင်ဖို့အတွက်ပုံစံလေးဆွဲတဲ့အဆင့်ပဲဖြစ်ပါတယ်ဒါကြောင့် step 2က draw sketch for 0 points A and B A and B တွေကိုသိဖို့အတွက်ပုံစံဆွဲတာပါအဲ့တော့ပုံစံဘယ်လိုဆွဲသလဲဆိုတော့ဒါကလည်းပဲရှေ့တုန်းကပြောခဲ့သလိုပါပဲပုံစံစီပေးထားချက်များမှာရှိတဲ့အတိုင်းဆွဲရတာဖြစ်ပါတယ်ပေးထားချက်မှာ Q နှစ်ခုရှိပါတယ်တစ်ခုက positive ဆိုရင်တစ်ခုက negative ဖြစ်ပါလိမ့်မယ်ကြားထဲမှာရှိတဲ့အကွာအဝေးက R ပါပြီးရင်ဒီပုံမှာ3ညာဖြစ်တဲ့အမှတ်တွေကိုထည့်သွင်းဖို့အတွက်ပထမဦးဆုံးအမှတ် A point A ဟာအမြဲတမ်းလျှက်စစ်2ခုရဲ့ကြားထဲမှာရှိပါတယ်ဒါကြောင့်မို့လို့ A ကိုပုံမှာ Q1 နဲ့ Q2 ကြားတဲ့တနေရာမှာထည့်လိုက်ဖို့ဖြစ်ပါတယ်အဲ့လိုထည့်လိုက်လို့ရှိရင် Q1 ကနေပြီးတော့ဒီ potential ရှာခြင်းတဲ့အမှတ် A အထိအကွာအဝေးသည် R1 ဖြစ်ပြီးတော့ Q2 မှာအမှတ် A အထိအကွာအဝေးသည် R2 ဖြစ်တဲ့အတွက်ကြောင့်ဒီပုံကနေတစ်ဆင့် 4.8 R is equal to R1 plus R2 ဆိုတဲ့ဒီအကွာအဝေးတို့ရဲ့ဆက်စပ်မှု relation လေးကိုအရင်ချရေးရန်ဖြစ်ပါတယ်အဲ့ဒါပြီးရင်ဒါအမှတ် A အတွက်ပါပြီးရင်နောက်တစ်မှတ်ဖြစ်တဲ့အမှတ် B အတွက်စဉ်းစားပါမယ်အမှတ် B အတွက်ဆိုရင်တော့အမှတ် B ဟာသူကအမြဲတမ်းအပြင်ဘက်မှာရှိပါတယ်အပြင်ဘက်မှာဘယ်ဘက်လဲဆိုရင် Q1 Q2 နှစ်ခုတည်းကပမာဏနည်းတဲ့ဘက်မှာထားရမှာဖြစ်ပါတယ်အကယ်၍များ Q1 ပေးထားချက်မှာ Q1 က Q2 ထက်ပမာဏငယ်တယ်ဆိုရင်အဲ့ဒီ B လေးကို Q1 Q2 ရဲ့အပြင်ဘက်ပမာဏနည်းနေတဲ့ Q1 ဘက်မှာအခုလိုထားရမှာဖြစ်ပါတယ်ဒီလိုထားခဲ့လို့ရှိရင်လည်းပဲ Q1 က B ထိအကွာအဝေးသည် R1 ပါ Q2 မှာဒီအမှတ် B ထိအကွာအဝေးက R2 ပဲဖြစ်ပါတယ်အဲ့ဒါဆိုရင်ဒီနေထားကတစ်ဆင့်ဘာရမလဲဆိုရင် point B အတွက် R2 is equal to R plus R1 ဆိုတဲ့ relation လေးကိုရမှာဖြစ်ပါတယ်အကယ်၍များဒီမှာရှိတဲ့လျှက်စစ်တွေက Q1 က Q2 ထက်မငယ်ပဲနဲ့ Q2 က Q1 ထက်ငယ်နေမယ်အခုအနေထားမျိုးဆိုရင်တော့ဒီအမှတ် B လေးသည်အပြင်ဘက် Q2 ဘက်မှာထားရှိရမှာဖြစ်ပါတယ်အခုဒီအနေထားမျိုးကိုရောက်ရှိခဲ့မယ်ဆိုရင်တော့သူဟာဒီမှာရှိတဲ့ကောင် B အထိ Q1 ကအကွာအဝေးသည် R1 ဖြစ်၍ B အထိ Q2 မှာအကွာအဝေး R2 ဖြစ်သောကြောင့်ဤပုံမှာတစ်ဆင့်ဘာတွေ့ရမလဲဆိုရင် point B အတွက် R1 is equal to R plus R2 ဆိုတဲ့ relation လေးကိုရမှာဖြစ်ပါတယ်အဲ့တော့ဒီဒုတိယ relation လေး B အတွက် R များရဲ့ဆက်စပ်မှုသည်ပေးချချက်ပေါ်မှာမူတည်နေတာဖြစ်တဲ့အတွက်ကြောင့်ဒါလေးကိုမမှားမယွင်းအောင်အခုလိုပုံဆွဲပြီးမှရေးတာအကောင်းဆုံးပဲဖြစ်ပါတယ်အဲ့နောက်တစ်ခေါက်ပြန်ပြောပါမယ်အဲ့နောက်တစ်ခေါက်ကဒုတိယ step 2သူက draw sketch for 0 points ပါတုံညာအမှတ်များအတွက်ပုံစံရေးဆွဲခြင်းဖြစ်ပါတယ်ပုံစံကိုပေးထားချက်အတိုင်းပေးထားချက်မှာပါတဲ့ Q1 Q2 လျှက်စစ်နှစ်ခုနဲ့ကြားထဲမှာရှိတဲ့ distance between them R တို့နဲ့ဆွဲမှာဖြစ်ပါတယ်
ပထမတစ်မှတ်ကတော့သူကဒီလျှက်စစ်နှစ်ခုရဲ့ between charges ဖြစ်ပါတယ်ဒါကြောင့်မလို့သူကြားထဲမှာထားပါမယ် Q1 မှာ A ထိကွာဝေးသည် R1 ဖြစ်၍ Q2 မှာ A ထိအကွာဝေးသည် R2 ဖြစ်သောကြောင့်ဒီအမှတ် A အတွက် for point A R equal to R1 plus R2 ဒီ relation ကိုရေးရမှာဖြစ်ပါတယ်နောက်တစ်မှတ်ကတော့ point B ပါ point B ကိုထည့်တဲ့အခါမှာပုံမှာထည့်သွင်းတဲ့အခါမှာသူကအပြင်ဘက်လို့ outside charges လို့ပြောတော်လဲပဲအပြင်ဘက်သည်ဘယ်ဘက်ညာဘက်ဒီနည်းပြောရင် Q1 ရဲ့ဘက် Q2 ဘက်ဒီလိုနှစ်ဖက်ရှိတဲ့အတွက်ကြောင့်သူကဘာကိုဘယ်ဘက်ကိုထည့်မလဲဆိုရင် Q1 နဲ့ Q2 တို့ရဲ့ပေးထားချက်မှာပါတဲ့ Q1 နဲ့ Q2 တို့ရဲ့ပမာဏများကိုကြည့်ရမှာဖြစ်ပါတယ်ပမာဏငယ်တဲ့ဘက် at smaller site မှာထည့်ရမှာဖြစ်ပါတယ်အကယ်၍များ Q1 သည် Q2 ထက်ပမာဏသေးငယ်မယ်ဆိုရင်တော့ DV လေးသည်အပြင်ဘက် Q1 ဘက်ကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ဒီပုံအနေထားမှာ Q1 မှာ B ထိကွာဝေးသည် R1 ဖြစ်၍ Q2 မှာ B ထိကွာဝေးသည် R2 ဖြစ်သောကြောင့်အမှတ် B အတွက် for point B R2 is equal to R plus R1 လို့ရေးရမှာဖြစ်ပါတယ်အကယ်၍ Q1 က Q2 ထက်မငယ်ပဲနဲ့ Q2 က Q1 ထက်ငယ်နေမယ်ဆိုရင်တော့ဒီအမှတ် B လေးသည်အပြင်ဘက် Q2 ဘက်မှာရှိပါလိမ့်မယ်ဒီအနေထားမှာ Q1 မှာ B ထိကွာဝေးသည် R1 Q2 မှာ B ထိကွာဝေးသည် R2 ဖြစ်သောကြောင့်ပုံမှန်တစ်ဆင့် for point B R1 is equal to R plus R2 ဒီဟာလေး R ရဲ့ဆက်ဆက်မှုညီမျှခြင်းလေးကိုရရှိလာမှာဖြစ်ပါတယ်ဒါကြောင့်အဆင့်1မှာသူကပုံရန်လေးနှစ်ပုံဆွဲပြီးတော့ R1 R2 နဲ့ R ရဲ့ဆက်ဆက်တဲ့ equation နှစ်ကြောင်း A အတွက်ကတစ်ကြောင်း B အတွက်ကတစ်ကြောင်းနှစ်ကြောင်းရေးထားဖို့လိုပါတယ်အဲ့ဒါပြီးရင်တော့ step 3ကိုသွားမှာဖြစ်ပါတယ် step 3ကပု္ပ္ပာရဲ့ပေးထားချက်ဖြစ်တဲ့ electric potential 0ဖြစ်တယ်ဆိုတဲ့အချက်ကိုသုံးမှာဖြစ်ပါတယ်အဲ့တော့ B ဟာ0ပါ since B is equal to 0 B0 ဆိုတာကဒီမှာ total potential 0ကိုပြောတာဖြစ်ပါတယ် potential ကနှစ်ခုပါ Q1 ကဖြစ်တဲ့ potential B1 Q2 ကဖြစ်တဲ့ potential B2 လို့ဖြစ်ပါတယ်သူတို့နှစ်ခုရဲ့ပေါင်းလက်သည်3ဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်မလို့ since B is equal to 0 B1 plus B2 is equal to 0ပါ therefore B1 is equal to minus B2 ဖြစ်ပါလိမ့်မယ်အဲ့တော့ဒီအချက်ကြောင့်မို့လို့ပု္ပ္ပာမှာ Q1 နဲ့ Q2 ဒီတစ်ခုကအပေါင်းဆိုရင်တစ်ခုကအနှုတ် positive နဲ့ negative opposite sides များဖြစ်ရခြင်းပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုရပြီဆိုလို့ရှိရင်အခုဒီ B1 နဲ့ B2 တွေကိုတွက်ဖို့အတွက်ဒီ B1 B2 ကအမှတ် B မှာရှိနေတဲ့ potential ဖြစ်ပါတယ်အဲ့တော့သူ့အတွက်ကြောင့်မို့လို့သူ့ကိုတွက်ဖို့အတွက် electric potential at a point in an electric field စက်ကွင်းတစ်ခုတည်းတွင်အမှတ်တစ်နေရာ၌ရှိသော electric potential ရဲ့ပုံသဏ္ဍာန်ဖြစ်တဲ့ B is equal to K Q by R ကိုသုံးပါမယ်အဲ့ဒါပြီးရင်ဒီမှာလျှက်စစ်ကနှစ်ခုဖြစ်နေတဲ့အတွက်ကြောင့်မို့လို့ B1 ကိုတွက်ဖို့အတွက် therefore B1 is equal to က K Q1 by R1 ဖြစ်ပြီးတော့ B2 ကတော့ K Q2 by R2 ဖြစ်ပါလိမ့်မယ်အဲ့တော့ဒီလိုဖြစ်ခဲ့မယ်ဆိုရင်အပေါ်မှာ B1 is equal to minus B2 လို့ပြောထားတဲ့အတွက်ဒီ B1 နဲ့ B2 ကိုအစားသွင်းလိုက်မယ်ဆိုရင် K ကကျေသွားပြီးတော့ဘာရလာမလဲဆိုရင် therefore Q1 divided by R1 is equal to က minus Q2 divided by R2 ဖြစ်ပါလိမ့်မယ်အဲ့တော့ဒါလေးကိုရရင်တော့ပေးထားချက်မှာရှိနေတဲ့ Q1 Q2 တို့ရဲ့တန်ဖိုးများကိုအစားသွင်းရမှာဖြစ်ပါတယ်ဒီနေရာမှာရှေ့မှာပြောခဲ့သလိုပါပဲဒီ B ညီမြချင်း KQ by R ဆိုတဲ့ပုံစံမျိုးကိုသုံးတဲ့အခါမှာ Q1 တွေကို Q တွေကိုအစားထိုးမယ်ဆိုလို့ရှိရင် B ဟာ scalar ဖြစ်တဲ့အတွက်သူတို့မှာပေးထားချက်မှာပါတဲ့ positive negative လက္ခဏာများကိုထည့်သွင်းအစားသွင်းရမှာဖြစ်ပါတယ်ဒါကြောင့်မို့ဒီအစားသွင်းတဲ့အချိန်မှာ positive negative must be included အပေါင်းတို့လက္ခဏာများကိုထည့်သွင်းအစားထိုးရမှာဖြစ်ပါတယ်အဲ့လိုအစားထိုးပြီးတော့နောက်ဆုံးအဆင့်ကတော့3ဖြစ်တဲ့အမှတ်ကိုရှာတဲ့ step 4ပဲဖြစ်ပါတယ်ဒီမှာ calculate the 0 points A and B potential 0ဖြစ်နေတဲ့အမှတ် A နဲ့ B ကိုတွက်ချက်ခြင်းပဲဖြစ်ပါတယ်သူ့ကိုတွက်ချက်ဖို့အတွက်ဘယ်လိုတွက်မလဲဆိုလို့ရှိရင် step 2တုန်းကရရှိခဲ့တဲ့ equation ရဲ့ step 1ကရရှိတဲ့ equation ရဲ့ဒီ equation နှစ်ခုကိုသုံးပြီးတွက်မှာပါဒီအချိန်မှာဒီ equation နှစ်ခုမှာ Q1 Q2 ကပေးထားချက်မှာပါတဲ့တန်ဖိုးများကိုအစားသွင်းပြီးပါပြီထိုနည်းတူပဲ
R ရဲ့ relation ပုံစံนี้မှာလည်းပဲပေးထားချက်မှာပါတဲ့ R ကိုလည်းအစားသွင်းပြီးသွားပါပြီဒါကြောင့်မလို့ဒီ equation နှစ်ခုမှာမသိကိန်းဆိုလို့ရှိရင် R1 နဲ့ R2 နဲ့ပဲကြံပါပါဒီလိုကြံတယ်ဆိုလို့ရှိရင်ကျောင်းသားကျောင်းသူများသင်ချာမှာသင်ကြားခဲ့ပြီးသားဖြစ်တဲ့2 equation 2 and ဖြည့်ရှင်းတဲ့ပုံစံကိုသုံးပြီးဖြည့်ရှင်းရင် R1 R2 တို့ကိုတွက်နိုင်မှာဖြစ်ပါတယ်ထို့ကဲ့သို့တွက်ရမှာဒီထဲမှာပါတဲ့ R1 သော်၎င်း R2 သော်၎င်းတစ်ခုခုကိုတွက်ပြီးရပါပြီနှစ်ခုလုံးတွက်ဆင်ရမလိုပါဘူးဒါကြောင့် using these two equations calculate R1 or R2 for 2 points ဒီအမှတ်နှစ်ခုအတွက် R1 နဲ့ R2 တို့ကိုတွက်ထုတ်ယူရန်ဖြစ်ပါတယ်ဒါလေးကတော့ဒီ potential 0ဖြစ်တဲ့အမှတ်နှစ်ခုဖြစ်တဲ့ A နဲ့ B နဲ့ကိုတွက်ဖို့အတွက်လမ်းညွှန် step ၄ခုပဲဖြစ်ပါတယ်အခုဒီလမ်းညွှန်အတိုင်းပဲသင်ရိုးစာအုပ်မှာပါတဲ့ exercise တဲ့ example စီမှာပါတဲ့ပုဒ်စာများကိုတွက်ပြသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ example number 4ကိုကြည့်ပါမယ် example 4ဟာ0 potential points တွေကိုရှာခိုင်းတဲ့ပုဒ်စာပဲဖြစ်ပါတယ်သူမှာ two charges of plus 1.0 into 10 to the power minus 6 coulomb and minus 3.0 into 10 to the power minus 6 coulombs are 1 meter apart plus 1.0 into 10 to the power minus 6 coulomb နဲ့ minus 3.0 into 10 to the power minus 6 coulomb ရှိသောလျှက်စစ်နှစ်ခုတို့သည် 10 meter ဝေးကွာလျက်ရှိသည်လို့ပြောတာဖြစ်ပါတယ် find the points on the line joining the two charges where the electric potentials are equal to 0သူ့ကိုမေးတဲ့အမှတ်ကတော့ဘာကိုမေးတာလဲဆို find the points အမှတ်များကိုရှာပါလို့ပြောတာပါဘယ်နေရာမှာရှာရမှာလဲon the line joining the two charges where the electric potentials are equal to 0ဒီလျှက်စစ်နှစ်ခုကိုဆက်သွယ်ထားတဲ့မြင်းကြောင်းတစ်လျှောက်မှာရှိတဲ့ electric potential တုံညာဖြစ်သောအမှတ်များကိုရှာပါလို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီဒသမရန်သင်ရိုးစာအုပ်မှာပါတယ်0 potential ကိုရှာတဲ့ပုံစံမှန်သမျှသည်ထိုအမှတ်သည်လျှက်စစ်နှစ်ခုကိုဆက်သွယ်ထားသောမြင်းကြောင်းပေါ်တွင်သာရှိသည်လို့ယူဆပြီးရှာမှာဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့0 potential အမှတ်တွေကမြင်းကြောင်းပေါ်တွင်မကဘူးတခြားနေရာတွေမှာလည်းရှိနိုင်ပါတယ်သို့တော်လည်းအခုသင်ရိုးမှာသူကလျှက်စစ်နှစ်ခုကိုဆက်သွယ်ထားတဲ့မြင်းကြောင်းပေါ်မှာရှိတဲ့အမှတ်များကိုပဲရှာမှာဖြစ်ပါတယ်ဒါကြောင့်မလို့အခုဒီပုဒ်စာကိုတွက်ဖို့အတွက်ရှေ့မှာပြောခဲ့တဲ့လမ်းညွှန်အတိုင်းပထမအဆင့်အနေနဲ့ကတော့ပေးထားချက်3ခုကိုတွေ့အောင်ရှာမှာဖြစ်ပါတယ် step 1က3 delta Q1 Q2 နဲ့ R တို့ဖြစ်ပါလိမ့်မယ် Q1 နဲ့ Q2 တို့သည်လက္ခဏာဆန့်ကျင်ဘက်များဖြစ်ပါလိမ့်မယ်သူတို့ကိုလိုက်ရှာပါသူတို့ကိုလိုက်ရှာရင်ပုဒ်စာမှာတွေ့ရမှာဖြစ်ပါတယ်ပထမတစ်ခုကဘာကိုတွေ့ရမလဲဆိုလို့ရှိရင် plus 1.0 into 10 power minus 6 coulomb ဒါ Q တစ်ခုပါနောက်တစ်ခုက minus 3.0 into 10 to the power minus 6 coulomb ဒါကလည်းနောက်ထပ် Q တစ်ခုဖြစ်ပါတယ်အဲ့ဒါပြီးရင်1 meter သူက R ဖြစ်ပါတယ်ဒါကြောင့်ဒီပေးထားချက်3ခုကို step 1အနေနဲ့3ခုချရေးပေးရမှာဖြစ်ပါတယ်အဲ့တော့ Q1 ရဲ့ Q2 ရဲ့ R ရဲ့တို့ဖြစ်ပါလိမ့်မယ်အဲ့တော့ဒါဆိုရင်အဆင့်1ပြီးသွားပါပြီပြီးရင်ဘာဆက်လုပ်မလဲ step 2ကဘာပြောထားသလဲ step 2က draw sketch for 0 points A and B အမှတ် A နဲ့ B တို့ကိုခေါ်ပြဖို့အတွက်ပုံချမ်းဆွဲပါလို့ပြောထားတာဖြစ်ပါတယ်အဲ့တော့ဒီမှာလဲပုံချမ်းဆွဲပါမယ်ပုံချမ်းဆွဲရင်ဘယ်လိုဆွဲမလဲပေးထားချက်ကိုကြည့်ပါပေးထားချက်အတိုင်းပဲဆွဲပါမယ်လျှက်စစ်နှစ်ခုရှိပါတယ် Q1 နဲ့ Q2 ပါ Q1 ကအပေါင်းဆိုရင် Q2 ကနှုတ်ပါအဲ့ဒါပြီးရင်ကြားထဲမှာရှိတဲ့အကွာအဝေးက R ဖြစ်ပါတယ်အဲ့တော့ဒါလေးကိုဆွဲပြီးဆိုရင်ပထမဦးဆုံး point A အတွက်ပါ point A အတွက်ဆိုရင် point A ဟာဘယ်မှာရှိတာလဲဆို between charges လျှက်စစ်တွေရဲ့အတွင်းထဲမှာရှိတယ်လို့ပြောပါတယ်ဒါကြောင့်မလို့လျှက်စစ်တွေရဲ့အတွင်းနဲ့ကြားထဲမှာ point A တွေကြိုက်ရနေရမှာထားရုံပါပဲအလဲတဲ့စရာမတဲ့စရာမလိုပါဘူးဘယ်နာဖြစ်ဖြစ်ထားလို့ရပါတယ်အဲ့လိုလေးထားလိုက်ပြီးတာနဲ့တပြိုင်နက်တည်းဒီမှာကြည့်ရင် Q1 မှာ A ထိကွာဝေးသည် R1 ဖြစ်၍ Q2 မှာ A ထိကွာဝေးသည် R2 ပါအခုဒီပုံမှာ1 2ဟိုဘက်ဒီဘက်လွဲနေလို့ပါအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီပုံကတစ်ဆင့် R ဆိုဒီမှာ R1 နဲ့ R2 နဲ့နှစ်ခုပေါင်းရင်ရတာဆိုတာသိတဲ့အတွက် point A အတွက် for point A R equal to R1 plus R2 ပါအဲ့တော့ဒါလေးကိုရပြီဆိုရင်ပေးထားချက်မှာပါတဲ့ R တန်ဖိုးလေးကိုဒီထဲမှာအစားသွင်းလိုက်မယ်ဆိုရင် therefore 1 is equal to R1 plus R2 ဒါလေးကိုရပါဖြစ်ပါပဲဒါဆိုရင် step 2မှာရှိတဲ့အမှတ် A အတွက်ပုံဆွဲ၍
R1 R2 relation ကိုရှာတဲ့အဆင့်ပြီးပါပြီအဲ့တော့နောက်တစ်ခုကြံသေးတာကအမှတ် B ပဲဖြစ်ပါတယ်အမှတ် B အတွက်ဆိုလို့ရှိရင်ဒီမှာပုံနောက်တစ်ခေါက်ပြန်ဆွဲပါမယ် Q1 Q2 နဲ့ R ပဲဖြစ်ပါတယ်အဲ့ဒီအချိန်မှာအမှတ် B ဟာပြင်ဘက်မှာရှိတဲ့ outside the charges ပြင်ဘက်မှာထားရမယ် at smaller site Q တန်ဖို့ပမာဏနည်းတဲ့ဘက်မှာထားရမယ်လို့ပြောပါတယ်ဒါကြောင့်မလို့တွေးထားချက်ကိုပြန်ကြည့်ပါတွေးထားချက်ကိုပြန်ကြည့်ရင် Q1 နဲ့ Q2 နှစ်ခုမှာနည်းတာက Q1 ဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ဒီအမှတ် B လေးကိုအပြင်ဘက် Q1 ဘက်ကိုထားလိုက်ရမှာဖြစ်ပါတယ်ဒီလိုထားပြီးပြီဆိုရင်တော့ R1 R2 များသတ်မှတ်ရမှာဖြစ်ပါတယ် Q1 မှာအကွာအဝေးသည် R1 ဖြစ်၍ Q2 မှာထိုဘေးထိအကွာအဝေးသည် R2 ဖြစ်ပါတယ်အဲ့တော့ပုံကိုကြည့်ပါဒီပုံကတစ်ဆင့်အမှတ် B အတွက် 4 point B သူသည်ဘာရမလဲဆိုရင်အရှည်ဆုံးသည် R2 ဖြစ်လို့ R2 is equal to R plus R1 ကိုရပါလိမ့်မယ်ဒါပြီးရင်တော့ပေးထားချက်မှာ R တန်မှုကိုအစားသွင်းရင်အမှတ် B အတွက် equation ဖြစ်တဲ့ R2 is equal to 1 plus R1 ဒီဟာလေးကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီဟာရပြီဆိုရင်တော့ step 2ပြီးတော့ပါပြီနောက်ထပ် step 3ပဲဖြစ်ပါတယ် step 3ကတော့ step 3မှာဘာကိုပြောထားသလဲဆိုရင်တုံညာဖြစ်တဲ့အမှတ်ဘာတုံညာဖြစ်တာလဲ potential တုံညာဖြစ်တာပါဒါကြောင့် B is equal to 0ဖြစ်ပါလိမ့်မယ် since B is equal to 0အဲ့ဒီ B ဒီပုံမှာကြည့်ရင် Q1 နဲ့ Q2 ကဖြစ်တဲ့ B တွေ therefore B1 plus B2 ညီမျှခြင်း0အဲ့ဒီကမှတစ်ဆင့် B1 is equal to ဘာရလဲဆို minus B2 ရမှာဖြစ်ပါတယ်ထို B1 တွေ B2 တွေကိုအစားသွင်းမှုအတွက် electric potential at a point in the electric field ရဲ့ပုံစံကြီးဖြစ်တဲ့ B is equal to KQ/R ကိုသုံးပါမယ် B1 is equal to က KQ1/R1 မှာထိုနည်းတူပဲ B2 is equal to က KQ2/R2 ဖြစ်ပါလိမ့်မယ်အဲ့ဒီအချိန်မှာဒီ B1 B2 တန်ဖိုးတွေကို B1 is equal to minus B2 ဆိုတဲ့ဆက်ဆက်မှုမှာအစားသွင်းလိုက်တဲ့အခါမှာ K များကျေသွား၍ therefore Q1/R1 is equal to minus Q2/R2 ဆိုတာရလာမှာဖြစ်ပါတယ်ဒီအဆင့်ကိုရောက်ရင်တော့ပေးထားချက်မှာမသုံးရသေးတဲ့နှစ်ခုဖြစ်တဲ့ Q1 နဲ့ Q2 တို့ကိုဒီပုံစံနည်းထဲမှာ equation လေးထဲမှာအစားသွင်းတော့မှာဖြစ်ပါတယ်အဲ့တော့ဒီနားမှာပြန်ပြီးသတိပေးပါဦးမယ်ဒီ Q တွေကိုအစားသွင်းရင်လက္ခဏာထည့်ရမှာလားမထည့်ရဘူးလားထည့်ရမှာဖြစ်ပါတယ်ဒါကြောင့်မလို့သူတို့ကိုအစားသွင်းတဲ့အခါမှာဒီတန်ဖိုးတွေကိုအစားသွင်းတဲ့အခါလက္ခဏာ positive negative များပါထည့်ရမှာဖြစ်ပါတယ်အဲ့လိုထည့်လိုက်ရင်ဘာရလာမလဲဆိုရင် plus 1 into 10 power minus 6 divided by R1 is equal to minus ရှေ့မှာ minus ပါပါတယ် Q2 နေရာမှာလည်းပဲသူကပေးထားခြင်းမှာပါတဲ့လက္ခဏာအတိုင်း minus 3 into 10 to the power minus 6 divided by R2 ရမှာဖြစ်ပါတယ်ဒီအစားထိုးတဲ့အစစ်မှာ positive negative must be included အပေါင်းတို့များကိုထည့်သွင်းအစားသွင်းဖို့လိုပါတယ်သို့မှသာဒီမှာရှိတဲ့ negative ချင်းကျေသွားပြီးတော့သူဟာဘာရလာမှာလဲဆိုရှင် R1 R2 ကိုတွက်ယူနိုင်တဲ့တန်ဖိုးဖြစ်လာမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဒီကတစ်ဆင့်ရှင်းလိုက်ရင်သူသည် 1 divided by R1 is equal to 3 divided by R2 ပါ therefore R2 is equal to 3R1 ဆိုတဲ့ step 3ရဲ့ R1 R2 ပါတဲ့ညီမျှခြင်းလေးကိုရရှိလာမှာဖြစ်ပါတယ်ဒါတွေရရင်တော့နောက်ဆုံး step 4အနေနဲ့သူက0 points တွေကိုတွက်တော့မှာဖြစ်ပါတယ်အဲ့တော့ calculating the 0 points A and B တုံညာဖြစ်နေတဲ့အမှတ်များ A နဲ့ B တို့ကိုတွက်ထုတ်တဲ့အဆင့်ပဲဖြစ်ပါတယ်သူ့ကိုတွက်ဖို့အတွက်အရင်ဆုံး 4.8 ပထမဆုံး point A အတွက်ဆို point A မှာရခဲ့တဲ့ equation လေးဖြစ်တဲ့ 1 is equal to R1 plus R2 ကိုပြန်ယူရမယ်အဲ့ဒါပြီးလို့ရှိရင် step 3မှာရခဲ့တဲ့ထဲကဒီမှာပြန်ကြည့်ပါမယ် step 3မှာရခဲ့တဲ့ထဲက R2 is equal to 3R1 ဒါလေးကိုလာအစားသွင်းမှာဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့တော့ဒီမှာအစားသွင်းမယ်ဘာကိုအစားသွင်းမှာတော့ဆိုစောကပြောတယ် R2 is equal to 3R1 ကိုအစားသွင်းမှာပါသူ့ကိုအစားသွင်းလိုက်ရင် therefore 1 is equal to R1 plus 3R1 ဆိုတာရလာမှာဖြစ်ပါတယ်ထိုအချိန်မှာ 4R1 is equal to 1ပါဒါကြောင့်မို့လို့ R1 is equal to က 1/4 တနည်းပြောရင် 0.25 meter ဆိုတာရမှာဖြစ်ပါတယ်သို့တော့ဒီ R1 ဒီ point မဟုတ်ပါဘူးအကွာအဝေးပါ unit မှာ meter နဲ့ပေးပါတယ်သူကဒီအမှတ် A ဒီ Q1 မှာအကွာအဝေးကိုဆိုလိုတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒါလေးကိုနောက်က bracket နဲ့ရေးရမှာဖြစ်ပါတယ် from Q1 R1 ကိုတွက်ရင် from Q1 မှာပြီးရင် तू ကဘယ်မှာရှိသလဲ
A အတွက်ပုံကိုပြန်ကြည့်ရင်တွေ့ရပါလိမ့်မယ်သူကလျှက်စစ်တွေရဲ့အတွင်းထဲမှာရှိတာဖြစ်ပါတယ်ဒါကြောင့် R1 is equal to 0.25 from Q1 inside the charges ဒီလိုဖြည့်ပေးရမှာဖြစ်ပါတယ် R2 ကိုတွက်ရမလိုပါဘူးအမှတ်အတွက်နေရာလေးကိုတီးနေရာကိုခေါ်ပြနိုင်တဲ့တစုံတရာ R1 တော့၎င်း R2 တော့၎င်းတစ်ခုတွက်ပေးရုံနဲ့ပြည့်စုံပါတယ်အကယ်၍ R2 ကိုလည်းတွက်ချင်ပါတယ်ဆိုရင်တော့လွယ်လွယ်လေးပါအပေါ်မှာ A အတွက် equation သည် 1 is equal to R1 plus R2 ဒီ equation လေးကိုတွေ့မှာဖြစ်ပါတယ်အဲ့ဒီ equation လေးကိုတွေ့တယ်ဆိုရင်အဲ့တော့ဒီမှာရှိတဲ့ equation လေးပါအခုဝါရောင်ခြယ်လိုက်တဲ့ဒီ equation ဖြစ်ပါတယ်ဒီ equation ထဲမှာသွားပြီး R1 တန်ဖိုး 1/4 သို့ဒီမို့ 0.25 မီတာကိုအစားသွင်းရင် R2 သည်ရှင်းလိုက်တဲ့အခါမှာ 0.75 မီတာပါ R2 ဖြစ်တဲ့အတွက်ကြောင့် from Q2 ဒီ area အတွင်းထဲမှာရှိလို့ inside the charges ဒါလေးကိုဖြည့်ပေးရုံပဲဖြစ်ပါတယ်အဲ့တော့တစ်ခုရရင်လုံလောက်ပြီဖြစ်ပါတယ်အခုဆက်လက်ပြီးတော့ဒီကမှတစ်ဆင့် A ကိုရတဲ့အခါမှာ0ဖြစ်တဲ့အမှတ်ဒီ2မှတ်ဖြစ်ပါတယ်ဒါကြောင့် for point B အတွက်တွက်ပါမယ် point B အတွက်တွက်မယ်ဆိုရင် point B အတွက် step 2မှာရရှိခဲ့တဲ့ relation ဖြစ်တဲ့ R2 is equal to 1 plus R1 သူ့ကိုပြန်ရေးပါမယ်အဲ့ဒါပြီးရင်နောက်တစ်ခုရထားတာက R2 သည် 3R1 နဲ့တူတယ်လို့ရပြီးသားဖြစ်ပါတယ်ဒီ B အတွက်ဒီ relation လေးကိုအစားသွင်းလိုက်မယ်ဆိုရင်တော့ 3R1 is equal to 1 plus R1 ဒါကြောင့်မလို့ 2R1 is equal to 1 ဖြစ်ပါလိမ့်မယ်အဲ့ဒီချိန်မှာ R1 သည် 0.5 မီတာပါ R1 ဖြစ်လို့ from Q1 မှာအမှတ် B ကပုံမှာကြည့်ရင်အပြင်ဘက်မှာရှိလို့ outside the charges ဒီလိုဖြည့်ပေးရမှာဖြစ်ပါတယ်ဒီမှာ R2 ကိုထပ်ရှာခြင်းသေးရင်လည်းပဲအပေါ်က point B အတွက် relation ဖြစ်တဲ့အခု R2 is equal to 1 plus R1 သူ့မှာပြန်လဲအစားသွင်းပြီးတော့ရှာမယ်ဆိုလို့ရှိရင် 1.5 မီတာဆိုတာကိုရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပုဒ်စာတွေမှာကျောင်းသားများဟာ R1 ကိုတွက်တဲ့ကျောင်းသား R2 ကိုတွက်တဲ့ကျောင်းသားကြက်ရတွက်နေတဲ့ကြောင့်ဖြည့်သည်နှစ်မျိုးစီရှိနိုင်ပါတယ်အဲ့တော့ဒါကြောင့်မို့လို့ဒီပုဒ်စာတွေကတွက်ချက်ရတာလည်းရှိတယ်ဖြည့်ရလည်းပဲနှစ်မျိုးစီဖြစ်တဲ့အတွက်ကြောင့်သူတို့ဒီစာဝဲမှာ marking scheme ရတော့၎င်း time အချိန်ရတော့၎င်းသိပြီးတော့ကိုက်ညီမှုနည်းတဲ့အတွက်ကြောင့်အမေးနည်းတဲ့ပုဒ်စာများဖြစ်လာကြခြင်းဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 16B ကိုသွားမှာဖြစ်ပါတယ်ဒီ exercise number 16B ကလည်းပဲသူက3ည electric potential 3ညဖြစ်တဲ့အမှတ်များကိုရှာသောပုဒ်စာများဖြစ်ပါတယ်ဒီမှာ 2 point charges plus 4.0 into 10 to the power minus 9 coulomb and minus 9.0 into 10 to the power minus 9 coulomb are 50 centimeter apart ရှင်းမှာပြောခဲ့သလိုပါပဲ potential 0 ရှာတဲ့ပုဒ်စာတွေမှာပေးထားချက်3ခုပါ Q1 Q2 နဲ့ R တို့ဖြစ်ပါတယ်အဲ့ဒါပြီးတော့သူမှာ B အနေနဲ့မေးတာက find the points အမှတ်များကိုရှာရမှာဖြစ်ပါတယ် equal electric potential which are on the line joining the two charges ဒီလျှက်စစ်နှစ်ခုကိုဆက်သွယ်ထားတဲ့မြင်းချောင်းကြီးပေါ်မှာရှိတဲ့ potential တူတဲ့အမှတ်များကိုရှာပါ equal electric potential လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာစဉ်းစားကြည့်ပါ Q1 က positive ဆိုတော့ B1 က positive ရပါမယ် Q2 က negative ဆိုတော့ B2 ကလည်း negative ရမှာဖြစ်ပါတယ်အဲ့တော့တစ်ခုက positive တစ်ခုက negative သူတို့က equal potential လို့ပြောတယ်ဆိုလို့ရှိရင်တူးနေတယ်ဆိုရင်သူတို့နှစ်ခုရဲ့ total စီ0ပဲဖြစ်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ find the points of equal electric potential ဆိုဒီမှာ find the points of electric potential 0ကိုမေးတာဆိုတာကိုသိဖို့လိုပါတယ်အဲ့တော့သူ့ကိုသိပြီးရင်တော့ဒါဟာဒီပုဒ်စာဟာ potential 3ညဖြစ်တဲ့အမှတ်တွေကိုရှာရမယ်ပုဒ်စာဖြစ်တဲ့အတွက်ကြောင့်ရှေ့မှာအကြံပြုခဲ့တဲ့အတိုင်းသူ့မှာ step 4ခုနဲ့စဉ်းစားကြည့်ပါမယ် step 1ဘာလို့မှလဲသူကပေးထားချက်3ခုဖြစ်တဲ့ Q1 Q2 နဲ့ R တို့ကိုရှာရန်ဖြစ်ပါတယ် Q1 Q2 က opposite side မှာဟုတ်ပါသလားရှာလို့တွေ့ပါသလားတွေ့ပါတယ်အဲ့တော့ဒီမှာရှိတဲ့တန်ဖိုးပထမတစ်ခုက Q1 positive ပါနောက်တစ်ခုကတော့ Q2 သူကတော့ negative အနုတ်တန်ဖိုးပါအခုနောက်ပိတ်ဆုံးကတော့နှစ်ခုကြားမှာရှိတဲ့ distance between two charges R ပါဒီမှာသတိထားပါ unit ဒီ centimeter နဲ့ပေးထားတာဖြစ်ပါတယ်အဲ့တော့သူ့ကိုမီတာပြောင်းပေးဖို့လိုပါတယ်ဒါကြောင့်မလို့ R equal to 50 centimeter is equal to 0.5 meter မီတာပြောင်းလိုက်ပါပြီဒါ step 1ပြီးသွားပါပြီ
3 theta လို့ခေါ်တဲ့ပေးထားချက်3ခုကိုချရေးတဲ့အဆင့်မှာ step 1 ပြီးရင် step 2အနေနဲ့ဘာလုပ်ကြမလဲ step 2ကအကြံပြုထားတာက draw sketch for 0 points ပါတုံညာအမှတ်တွေကိုရှာနိုင်ဖို့အတွက်ပုံချမ်းရေးဆွဲတဲ့အဆင့်ဖြစ်ပါတယ်ပုံချမ်းရှေ့မှာတုန်းကလိုပါပဲဒီပေးထားချက်3ခုရေးပြီးတဲ့သူကဒီတိုင်းဆွဲပါမယ်အဲ့တော့ Q1 Q2 ရက်စတစ်ခုကြားတဲ့ကကွာဝေးအားပဲဖြစ်ပါတယ်အဲ့ဒါပြီးရင်ဒီ potential 0ဖြစ်တဲ့ပု္ပ္ပစာတွေကအမြဲတမ်းအမှတ်နှစ်ခုရှိတာဖြစ်တဲ့အတွက်ကြောင့်ပထမအမှတ်ကို 4.8 သူကအမြဲတမ်းရက်စတစ်နှစ်ခုရဲ့ inside ကြားထဲမှာ between ကြားထဲမှာရှိပါတယ်ဒါကြောင့်ဒီရက်စတစ်နှစ်ခုရဲ့ကြားထဲတနေရာမှာအမှတ်ကလေးမှတ်ပြီးတော့ A လို့ရေးပါပြီးရင် Q1 ကနေ A ထိကွာဝေးက R1 ဖြစ်ပြီးတော့ Q2 ကနေ A ထိကွာဝေးစီ R2 ဖြစ်ပါတယ်ပုံကနေကြည့်ရင် point A အတွက် 4.8 R equal to R1 plus R2 ပါအဲ့ဒီချိန်မှာ R တန်ဖို့ပေးထားချက်မှာရှိသော 0.5 ကိုအစားသွင်းရင် therefore 0.5 is equal to R1 plus R2 ဒါဆိုလို့ရှိရင်အဆင့်2ကအမှတ် A အတွက်ပြီးပါပြီအမှတ် B အတွက်ပုံကိုပြန်ဆွဲပါမယ် Q1 Q2 နဲ့ R တို့ပဲဖြစ်ပါတယ်အဲ့တော့ဒီမှာ point B ကတော့သူကအပြင်ဘက်မှာရှိတယ်ပမာဏနည်းတဲ့ဘက်မှာရှိတယ်လို့ပြောပါတယ်အဲ့တော့ဒီမှာကြည့်ရင် Q1 နဲ့ Q2 က Q1 က4ပဲရှိပြီးတော့ Q2 က9ရှိပါတယ်ဒါကြောင့် Q1 ကနည်းလျက်ပါပဲသို့အတွက်ကြောင့် B ကိုအပြင်ဘက် Q1 ဘက်မှာအခုလိုထားလိုက်ပါမယ်ပြီးရင် Q1 မှာ B ထိကွာဝေးကို R1 Q2 က B ထိကွာဝေးကို R2 သတ်မှတ်လိုက်ပါမယ်အဲ့လိုသတ်မှတ်ပြီးရင်ဒီ point B အတွက်ဒီအကွာဝေးတို့ရဲ့ဆက်တဲ့ညီမျှခြင်းလေး for point B ပုံကိုကြည့်ရင်အရှည်ဆုံးက R2 ဖြစ်နေလို့ R2 is equal to R plus R1 လို့ပုံကိုကြည့်ပြီးရေးအောင်ပါပဲအဲ့ဒါလေးရေးပြီးပေးထားချက်မှာရှိတဲ့ R တန်ဖိုးကိုအစားသွင်းပါမယ် therefore R2 is equal to 0.5 plus R1 ဆိုတာကိုရလာမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်တော့ဒီမှာအဆင့် step 2အတွက်ပြီးသွားပါပြီ step 2အတွက်ပြီးသွားပြီဆိုတော့ကျတော့ step 3သွားမှာဖြစ်ပါတယ် step 3မှာ B ဟာ3ညဖြစ်နေတဲ့အတွက် B1 plus B2 က0ပါအဲ့တော့ therefore B1 is equal to minus B2 ပါအဲ့ဒီကမှတွက်မဲ့ B ရဲ့ formula B is equal to KQ by R therefore B1 is equal to KQ1 by R1 and B2 is equal to KQ2 by R2 ဒီအဆင့်တွေအားလုံးကိုပြည့်ပြည့်စုံစုံရေးသားပြီးတော့တွက်ချက်ပေးဖို့လိုပါတယ်အဲ့ဒါပြီးတော့မှ B1 ဟာ minus B2 နဲ့တူတဲ့အတွက်ဒီ B1 B2 များကိုအစားသွင်းလိုက်တဲ့အချိန်မှာ therefore Q1 by R1 is equal to minus Q2 by R2 ပါဒီအဆင့်ကိုရောက်ရှိလာပြီဆိုရင်တော့ပေးထားချက်မှာရှိနေခဲ့တဲ့ Q1 နဲ့ Q2 များကိုအစားသွင်းရန်ဖြစ်ပါတယ်မှတ်မိပါသေးရဲ့လားမသိဘူးအဲ့တော့ဒီအဆင့်မှာ Q1 Q2 တွေကိုအစားသွင်းရင်သူဟာလက္ခဏာများကိုထည့်သွင်းရမယ်လို့ပြောထားတာဖြစ်ပါတယ်ပေးထားချက်မှာပါတဲ့ hori Q1 နဲ့ Q2 ကိုအစားသွင်းပါမယ်အဲ့ဒီချိန်မှာ Q1 Q2 လက္ခဏာများကိုမမေ့မလျော့ထည့်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ plus 4 into 10 to the power minus 9 by R1 is equal to minus 9 into 10 to the power 9 divided by R2 ပါအပေါင်းတို့များကိုထည့်သွင်းထားပါတယ်အဲ့တော့သူတို့ကိုရှင်းလိုက်မယ်ဆိုရင်တော့ဘာရလာမလဲဒါတွေကိုရှင်းလိုက်ရင်တော့ 4 divided by R1 is equal to 9 divided by R2 ပါအဲ့တော့ဒါကနေတစ်ဆင့်ရှင်းမယ်ဆိုရင် R2 is equal to 9 divided by 4 R1 ဆိုတဲ့ R1 နဲ့ R2 နဲ့ဆက်သွယ်ချက်ကိုရရှိလာမှာဖြစ်ပါတယ်ဒါကိုရရင်တော့အဆင့်3ပြီးသွားပါပြီနောက်ပိတ်ဆုံးဖြစ်တဲ့အဆင့်4 step 4ပဲကျန်မှာတော့တယ် step 4ကဘာလို့ရတာလဲဆို calculating the 0 points A and B အမှတ်နှစ်ခု3ညဖြစ်နေတဲ့အမှတ်နှစ်ခုဖြစ်တဲ့ A နဲ့ B တို့ကိုတွက်ချက်ခြင်းပါအဲ့တော့ဒီအဆင့်မှာဘာလုပ်ကြလဲဆိုရင် step 2ကရရှိခဲ့တဲ့အမှတ် A အတွက် equation ကိုပြန်လည်ကူးရေးမှာဖြစ်ပါတယ်ဒါကြောင့် 4.A 0.5 is equal to R1 plus R2 ပါအဲ့ဒါပြီးအဆင့်3ကရရှိတဲ့ R1 နဲ့ R2 တို့ရဲ့ဆက်ဆက်မှုသူက but R2 is equal to 9/4 R1 မှာအဲ့တော့အပေါ်ကညီမျှခြင်းလေးထဲမှာအခု R2 ရဲ့ R1 ၏ 9/4ဆိုတာလေးကိုအစားသွင်းပြီးရှင်းမယ်ဆိုရင် 0.5 is equal to R1 plus 9/4 R1 ပဲဖြစ်ပါလိမ့်မယ်ဒီမှာ R1 ချင်းတူသွားတဲ့ကြောင့်သူ့ကိုရှင်းလိုက်လို့ရှိရင် 30/4 R1 က 0.5 ဖြစ်ပါလိမ့်မယ် therefore R1 is equal to ဒါတွေကိုရှင်းမယ်ဆိုရင်ရမယ်ဖြေသည် 0.1538 မီတာဖြစ်ပါတယ်
သူက R1 ဖြစ်လို့ from Q1 မှာသူကမှတ် A ဆိုရင်ပုံမှာပြန်ကြည့်ပါသူကလျှက်စစ်နှစ်ခုရဲ့အတွင်းထဲမှာရှိလို့ inside the charges တို့ရေးပေးရန်ဖြစ်ပါတယ်အဲ့တော့ဒီအမှတ် A ကိုရပြီတုံညာဖြစ်တဲ့အမှတ်ပထမတစ်မှတ် A ကိုရပြီဒုတိယတစ်မှတ်ကြံပါသေးတယ်သူကတော့ point B ပါဒါကြောင့်မလို့ for point B B အတွက်ပုံမှာရရှိခဲ့တဲ့ equation ကိုပြန်ရေးပါမယ် R2 is equal to 0.5 plus R1 ပါသို့တော်လည်းပဲစောစောကတွက်ယူရရှိတဲ့ step 3ကတွက်ယူရရှိတဲ့ R2 ဒီ 9.4 R1 ဆိုတာရပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ B အတွက် B ရဲ့ equation ထဲမှာအစားသွင်းလိုက်မယ်ဆိုရင် therefore 9.4 R1 is equal to 0.5 plus R1 ဆိုတာကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီကနေရှင်းမယ်ဆိုရင်5/4 R1 is equal to 0.5 ပါ therefore R1 is equal to 0.4 meter ဆိုတာရပါမယ် R1 ကိုတွက်ချက်ထားတာပါ R1 ဆိုတာအမှတ်ရဲ့ဘယ်ကအကွာဝေးလဲ R1 ဆိုရင် Q1 ကအကွာဝေးပါဒါကြောင့် in bracket ထဲကနေပြီးတော့ from Q1 မှာအမှတ် B ကိုတွက်နေတာဖြစ်ပါတယ် B ကပုံမှာပြန်ကြည့်ရင်လျှက်စစ်နှစ်ခုရဲ့အပြင်ဘက်မှာရှိပါတယ်ဒါကြောင့်မလို့ outside the charges ဒီလိုဖြည့်ဆို့ပေးရန်ဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်သုံးညအမှတ်ကိုရှာတဲ့သင်ရိုးစာအုပ်မှာပါတဲ့ပု္ပ္ပစာနှစ်ပုဒ်ကိုအခုတွက်ချက်လို့ပြီးပါပြီပြီးပြီဆိုရင်နောက်တစ်ပိုင်းအနေနဲ့ equal potential surface လို့ခေါ်တဲ့ potential တူတဲ့မျက်နှာပြင်တွေအကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့ equal potential surface ဆိုတာမျက်နှာပြင်တစ်ခုပါပဲသူ့မှာရှိတဲ့အမှတ်တိုင်းမှာ potential တူညီနေတာဖြစ်ပါတယ်အဲ့တော့ potential တူညီတယ်ဆိုတော့ potential ကဘယ်မှာရှိတာလဲ potential ကျောင်းသားများသင်ကြားခဲ့တာက the electric potential at the point in an electric field ဆိုပြီးသင်ခဲ့ပါတယ်လျှက်စစ်စက်ကွင်းထဲမှာရှိတဲ့ potential အဲ့တော့ဒီ potential တူညီတဲ့အမှတ်တို့ဒီ potential တူတဲ့မျက်နှာပြင်ဒီဘယ်မှာရှိရမှာလဲဆိုရင် electric field ထဲမှာပဲရှိရမှာဖြစ်ပါတယ်အဲ့တော့ electric field ထဲမှာရှိရမယ်ဆိုတော့ electric field ကနေရင်ထိုင်ရင်ရှိတာမဟုတ်ပါဘူးရှေ့မှာပြောခဲ့ပါတယ် any charge give rise to an electric field in its vicinity လို့ပြောခဲ့တာဖြစ်ပါတယ်လျှက်စစ်တစ်ခုရှိရင်သူ့ရဲ့ဘေးပတ်ဝန်းကျင်မှာလျှက်စစ်စက်ကွင်းရှိတယ်ဒါကြောင့် equal potential surface ကိုပေါ်ပြနိုင်ဖို့အတွက်စက်ကွင်း electric field ရှိဖို့လိုပါတယ်ဒီ electric field ကိုပေါ်ပြနိုင်ဖို့အတွက် source charge plus q ကိုဆွဲတာဖြစ်ပါတယ်အဲ့တော့ဒီမှာ source charge plus q ရှိရင်သူ့ဘေးပတ်ဝန်းကျင်မှာ electric field ရှိပါတယ်မျက်စိနဲ့မမြင်ရပါဘူးသူ့ကိုဘာနဲ့ကိုစားပြုပေါ်ပြပါသလဲ chapter 7 တုန်းကသင်ကြားပြီးသားပဲဖြစ်ပါတယ် and electric fields can be represented by electric lines of force သူ့ကိုပုံဆွဲရင် electric line of force တွေဆွဲရမှာဖြစ်ပါတယ်ဘယ်လိုဆွဲမှာလဲ electric line of force ရဲ့သဘာဝ nature of the electric line of force သင်ပြီးသားပါ electric line of force leads from the positive charge and enters into the negative charge line of force များသည်အပေါင်းလျှက်စစ်ကထွက်၍အနှုတ်လျှက်စစ်သို့ဝင်သည်သင်ပြီးသားပါအခုဒီမှာဆွဲထားတဲ့ source charge လေးက positive ပါဒါကြောင့် line of force များသည်သူကနေအပြင်ကိုထွက်လာမှာဖြစ်ပါတယ်ဒါ electric line of force များဖြစ်ပါတယ်ဒီနည်းပြောရင်ဒါကဒီ source charge plus q ရဲ့ဘေးပတ်လည်မှာဖြစ်ပေါ်နေတဲ့ electric field ပါဒီ electric field ထဲမှာ potential တူတဲ့အမှတ်တွေရှိနိုင်ပါသလားစဉ်းစားကြည့်ပါမယ်သူ့ကိုစဉ်းစားဖို့အတွက် electric potential at the point in an electric field အမှတ်တစ်ခုစက်ကွင်းထဲမှာရှိတဲ့အမှတ်တစ်ခုမှာဖြစ်ပေါ်နေတဲ့ electric potential နဲ့ပတ်သက်လို့ဘာများသင်ကြားခဲ့ဘူးပါသလဲသင်ကြားခဲ့ဘူးတဲ့ရှိပါတယ် B is equal to K Q by R ဆိုတာဒီစက်ကွင်းထဲမှာရှိတဲ့အမှတ်တနေရာမှာဖြစ်ပေါ်နေတဲ့ electric potential ကိုပေါ်ပြနိုင်သောပုံစံနည်းသင်ထားပါတယ်အဲ့တော့သူနဲ့စဉ်းစားမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာအခုအမှတ် A ဆိုတာလေးစမှတ်လိုက်ပါမယ်အခု point A လေးမှတ်လိုက်ပါတယ်အဲ့တော့ point A လေးမှတ်ပြီးလို့ရှိရင်အဲ့တော့ဒီ point A မှာဖြစ်ပေါ်နေတဲ့ electric potential ကိုပေါ်ပြဖို့အတွက် electric potential at point A due to Q ဟောဒီပြည့်စုံ Q ကြီးကဒီမှာပေးထားတဲ့အမှတ် A မှာဖြစ်ပေါ်နေတဲ့ electric potential ကိုပေါ်ပြမှာဖြစ်ပါတယ်အဲ့လိုပေါ်ပြဖို့အတွက်ဒီလျှက်စစ်ကြီးနဲ့ point A တို့ရဲ့ကြားထဲကအကွာအဝေး the distance between charge Q and point A က RA လို့ထားမှာဖြစ်ပါတယ်အဲ့လိုထားခဲ့မယ်ဆိုရင်တော့ဒါကိုရှေ့မှာ point A အတွက် Q မှာဖြစ်တဲ့ potential တွက်ပြီးသားရှိပါတယ် BA is equal to K Q by RA ဒီလိုတွက်မှာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်မှတ်ထပ်စဉ်းစားပါအောင် B ဆိုတဲ့မှတ်ကလေးကြိုက်ရနေရမှာမှတ်လိုက်ပါမယ်အဲ့တော့ဒါလေးကစက်ကွင်းထဲမှာပဲ electric field ထဲမှာရှိတဲ့ another point
B ဖြစ်ပါတယ်သူ့ကိုဖော်ပြဖို့အတွက် electric potential at point B due to the charge Q သူကအကွာဝေးသည် RB ဖြစ်ပါလိမ့်မယ်ဒါကြောင့် BB is equal to KQ by RB ဆိုတာကိုရရှိလာပါလိမ့်မယ်နောက်တစ်မှတ်ထပ်ပြီးတော့စဉ်းစားခြင်းနဲ့ဆိုရင်တစ်မှတ်ထပ်မှတ်ပါအောင်မယ် point C ပါအဲ့တော့သူ့အတွက် potential ကလည်း electric potential at point C due to charge Q သူသည် RC နဲ့ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ BC is equal to KQ by RC ဒါတွေဟာကျောင်းသားကျောင်းသူများအားလုံးသင်ကြားပြီးသားအချက်လက်များနဲ့စဉ်းစားတာဖြစ်ပါတယ်အဲ့တော့ဒီအမှတ် A ရဲ့ B ရဲ့ C ရဲ့မှာဖြစ်ပေါ်နေသော electric potential BA ရဲ့ BB ရဲ့ BC ရဲ့တူရမယ်ဆိုရင်ဘယ်အချိန်မှာတူမလဲစဉ်းစားကြည့်ပါမယ်အဲ့တော့တကယ်လို့သာဒီ formula တွေကိုကြည့်ရင် BA BB BC မှာ K ဆိုတာကိန်းတွေပါကျူကတော့ source charge တစ်ခုတည်းဖြစ်လို့အားလုံးအတွက်အတူတူပဲဖြစ်ပါတယ်အကယ်၍သာသူတို့ကိုဖြစ်ပေါ်စေတဲ့ RA ရဲ့ RB ရဲ့ RC ရဲ့ဒီသုံးခုသာတူမယ်ဆိုရင်တွက်ယူရရှိမယ် BA ရဲ့ BB ရဲ့ BC ရဲ့ကတူတူပဲဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ if RA equal to RB equal to RC အကယ်၍များအကွာအဝေးသုံး A ရဲ့အကွာအဝေး B ရဲ့အကွာအဝေး C ရဲ့အကွာအဝေး RA RB RC တို့တူခဲ့မယ်ဆိုရင်ထိုအမှတ်တွေမှာဖြစ်ပေါ်နေတဲ့ potential BA ရဲ့ BB ရဲ့ BC ရဲ့တူမှာဖြစ်ပါတယ်အဲ့ဒါဆိုရင်စက်ကွင်းတစ်ခုထဲမှာအခုလိုပဲအကွာအဝေးတူတဲ့အမှတ်တွေများစွာတနည်းပြောရင် potential တူညီနေတဲ့အမှတ်ပေါင်းများစွာရှိပါလိမ့်မယ်အဲ့ဒီ potential တူညီတဲ့အမှတ်တွေအားလုံးကိုဆက်ဆွဲထားတဲ့မျက်နှာပြင်ကြီးအဲ့တော့ဒီမှာရှိရင် therefore point A point B and point C are at the same potential တူတဲ့အမှတ်များဖြစ်ပါတယ်အဲ့ဒီ potential တူတဲ့အမှတ်တွေကိုဆက်ဆွဲလိုက်ပါမယ်အဲ့တော့ဆက်ဆွဲလိုက်ရင်မျက်နှာပြင်တစ်ခုရလာမှာဖြစ်ပါတယ် a surface drawn to the points အမှတ်များကိုဆက်ဆွဲတဲ့မျက်နှာပြင်မှာ at the same potential တူညီသောအမှတ်များကိုဆက်ဆွဲတဲ့မျက်နှာပြင်ကြီးကို is called an equal potential surface အခုသင်ကြားမဲ့ potential တူမျက်နှာပြင်လို့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့ဒီပုံနမူနာလေးမှာကြည့်ရင် potential တူတဲ့အမှတ်က3ခုပါသူတို့ကိုဆက်ဆွဲလိုက်တဲ့မျက်နှာပြင်ကြီးအခုဒီ3ကိုဆက်ဆွဲလိုက်ပါမယ်ဒီမျက်နှာပြင်ရပါလေဒီမျက်နှာပြင်ကြီးဒီ potential ဒီမျက်နှာပြင်မှာရှိတဲ့အမှတ်တိုင်းမှာ potential တူညီနေမှာဖြစ်တဲ့အတွက်ကြောင့်ဒီမျက်နှာပြင်ကြီးကို equal potential surface potential 2မျက်နှာပြင်လို့ခေါ်ဆိုမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီ source charge ကနေအကွာအဝေးတူညီတဲ့အမှတ်များဖြစ်တဲ့အတွက်ကြောင့်သူသည် source charge ရဲ့အပြင်ဘက်မှာရှိတဲ့စက်လုံးပုံသဏ္ဍာန်မျက်နှာပြင်ဖြစ်ပါလိမ့်မယ်အဲ့တော့ဒီပုံဆွဲတဲ့နေရာမှာတော့ 2 dimension နှစ်ခုပဲဆွဲရလို့စက်ဝိုင်းဖြစ်နေတာပါသူ့ကို3 dimension နဲ့စဉ်းစားမယ်ဆိုရင်သူကစက်လုံးပုံသဏ္ဍာန်ရရှိမှာဖြစ်ပါတယ်အဲ့တော့ဒီလိုစက်လုံးမျိုးဟာမျက်နှာပြင်မျိုးကတစ်ခုတည်းရှိမှာလားမဟုတ်ပါဘူးအကွာအဝေးပြောင်းသွားတာနဲ့တပြိုင်နက်တည်းနောက်ထပ်စက်လုံးတစ်ခုဖြစ်လာအောင်မှာဖြစ်ပါတယ်တနည်းပြောရင် radius ပမာဏပေါ်မူတည်ပြီးတော့မျက်နှာပြင်တွေအများကြီးရှိမှာဖြစ်ပါတယ်အဲ့တော့အခုဒီမှာကတော့ဒါ equal potential surface တစ်ခုရဲ့ definition test ကပေးတာတွေကိုနားလည်အောင်ရှင်းပြတာဖြစ်ပါတယ်ဒါကြောင့်မလို့သင်ရိုးစာအုပ်ကဒီ equal potential surface နဲ့ပတ်သက်ပြီးတော့ equal potential surface ကို a surface drawn through the points အမှတ်များကိုဖြတ်ဆွဲထားသောမျက်နှာပြင်တစ်ခုဖြစ်သည်ဘယ်လိုအမှတ်တွေပါလဲ at the same potential ဒါကြောင့်မို့လို့ potential တူညီသောအမှတ်များအားဆက်ဆွဲထားသောမျက်နှာပြင်ကို is called an equal potential surface potential တူမျက်နှာပြင်ကိုခေါ်ဆိုသည်ဆိုတဲ့အဓိပ္ပာယ်သတ်မှတ်ချက်ကိုသင်ရိုးစာအုပ်ကဖော်ပြထားတာဖြစ်ပါတယ်အဲ့တော့ကျောင်းသားကျောင်းသူများကတော့ဒီ definition လေးကိုရေးနိုင်အောင်ကြက်ထားမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်အခုဒီမှာ equal potential surface ရဲ့ပုံအမျိုးမျိုးကိုဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဘယ်ဆုံးက positive point charge တွေတစ်ခုရဲ့ပတ်ဝန်းကျင်မှာဖြစ်ပေါ်နေတဲ့ equal potential surface ရဲ့ပုံတွေပါအဲ့ဒါပြီးရင်အလဲကောင်ကတော့ positive နဲ့ negative လျှက်စစ်နှလုံးတွဲမှာဖြစ်ပေါ်နိုင်တဲ့ equal potential surface များရဲ့ပုံတွေပါညာဘက်ဆုံးကတော့လျှက်စစ်3ခုအတွက်ပုံတွေဖြစ်ပါတယ်အဲ့တော့ဒီပုံတွေအားလုံးထဲမှာဘာကိုပဲသင်ယူကဆွဲရမှာလဲအခြေခံပညာမှာသင်ကြားတာဖြစ်လို့ဒီအခြေခံဆိုတာလွယ်တာသင်ရဒီပုံသုံးပုံတွေကအလွယ်ဆုံးဖြစ်တဲ့ဘယ်ဆုံးကပုံပဲရေးဆွဲရမှာဖြစ်ပါတယ်အဲ့တော့သူ့အတွက် sphere conductor စက်လုံးပုံသဏ္ဍာန်ရှိတဲ့လျှက်စစ်ဆောင်တဲ့ပစ္စည်းတစ်ခုအတွက်ဒါလေးက
Salon Bona she the conductor, Lagubi Siva. Tuma equipotential surface take swear on me, so ye, Sagwen Shiaba. Yes, is the when she was yesterday, Shiama, Chipa. Also in the sphere conductor, they go yesterday, Tema Chipa. Oh, Arishima, chapter 7, thing at a cheku, Pianzaria, Mapibare. Conductor, Lego, yesterday, 10, Duru Bay out wildly. Spread out over the outer surface, the cheku, Pianzanava. The young Mujama yesterday, Teleka, Matthew, yesterday, Dreamer Mateava, Yenevi, a Jimbe, the ma uniformly distributed. ပြန့်နှံ့သွားမှာဖြစ်ပါတယ်ဒီလျှက်စစ်များကိုဆွဲပါမယ်ဒီပုံဟာဆွဲခဲ့ဘူးပြီးသားဖြစ်ပါတယ်အဲ့ဒါပြီးရင်ဒီလျှက်စစ်တွေကဖြစ်ပေါ်နေတဲ့ electric field ကိုဖော်ပြဖို့အတွက် electric line of force များကိုဆွဲပါလိမ့်မယ် line of force များသည်အပေါင်းကထွက်ပြီးအနှုတ်ကိုဝင်ပါတယ်အခုဒီ sphere ပေါ်မှာရှိနေတဲ့ charge တွေက positive တွေဖြစ်ပါတယ်ဒါကြောင့် line of force များသည်အခုလိုအပြင်ကိုထွက်ဆွဲရမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်လျှက်စစ်ဆောင်တဲ့စက်လုံးပုံကွန်ဒတာလေးတစ်ခုရဲ့ဘေးပတ်ပတ်လည်မှာဖြစ်ပေါ်နေတဲ့ electric field ရဲ့ပုံရပါပြီရပြီဆိုရင်ဒီ electric field ထဲမှာဘာကိုရေးဆွဲရမှာလဲသူက electric potential တူညီတဲ့ equipotential surface တွေကိုဆွဲမှာဖြစ်ပါတယ်အဲ့တော့ဒီ equipotential surface များသည်ဗဟိုတူတဲ့စက်ဝိုင်းများပုံစံရေးဆွဲမှာဖြစ်ပါတယ်သူတို့ကိုရေးဆွဲတဲ့အခါမှာဒီ electric line of force က electric field ကိုပေါ်ပြတာဒီ potential တူတဲ့အမှတ်တွေကိုပေါ်ပြတဲ့မျက်နှာပြင်ကိုဆွဲမယ်ဆိုရင် line of force တွေနဲ့ကွဲပြားခြားနားချက်ရှိစေရန်အတွက်သင်ရိုးစာအုပ်ကသူ့ကိုအခုလို electric line of force ဆွဲတဲ့မြင်းအပြည့် solid line ကိုမသုံးဘူးသူ့ကို equipotential surface ကိုကွဲပြားအောင်သူ့ကို dash line လို့ခေါ်တဲ့အဆက်မြင်းနဲ့ဆွဲမှာဖြစ်ပါတယ်အခုဒီမှာရေးဆွဲပြထားတဲ့အဝါရောင်အဆက် line သည် equipotential surface ပါနောက်ထပ်တစ်ခုရှိနိုင်ပါတယ်ဒါကြောင့်နှစ်ခုလောက်ဆွဲပြပါမယ်အဲ့တော့ပုံလေးကိုဒီလိုဆွဲပြီးရင်စာထိုးပေးရမှာဖြစ်ပါတယ်ဒီမှာရှိတဲ့မြားပါတဲ့မြင်းအပြည့်မြင်းများက electric line of force များဖြစ်ပါလိမ့်မယ်အဲ့တော့ဒီထဲမှာရှိနေတဲ့အဝါရောင်လေးကတော့ equipotential surface ပါသူတို့ကိုစာထိုးပြီးလို့လိုပါတယ်အဲ့ဒါပြီးရင်နောက်တစ်ခုက point charge positive point charge တစ်ခုမှာဖြစ်တာဆွဲပါမယ် point charge ဆိုတဲ့အတွက်ကြောင့်သူကအခုလို charge လေးဆွဲရုံပါပဲသူဟာဒီမှာအပေါင်းနဲ့ဆွဲထားပါတယ်အနှုတ်နဲ့ဆွဲရင်လည်းဖြစ်ပါတယ်အနှုတ်နဲ့ဆွဲရင်တော့ line of force ကအတွင်းမှာဖြစ်ပါတယ်အခုဒီမှာ positive ဆိုတော့ line of force ကအပြင်ကိုထွက်မှာဖြစ်ပါတယ်ဒါ electric field ပါဒီထဲမှာ equipotential surface နှစ်ခုလောက်ဆွဲပါမယ်ပြီးရင် equipotential surface ဆိုတာကို label ထိုးပေးရမှာဖြစ်ပါတယ်အဲ့ဒါပြီးရင်သင်ရိုးစာအုပ်ကပေးတဲ့နောက်တစ်ပုံကသင်ကြားခဲ့ဘူးတဲ့ parallel plates နှစ်ခုမှာဖြစ်ပေါ်နေတဲ့ potential surface ပါအခုဒီမှာကြည့်ရင်ဒါ two parallel metal plates တွေပါသူတို့မှာလျှက်စစ်ဆောင်ပါတယ်ဘယ်လိုဆောင်ပါသလဲ equal magnitudes and opposite signs ဒါကြောင့်မလို့တစ်ဖက်ကအပေါင်းပါတစ်ဖက်ကအနှုတ်ပါဒီအပေါင်းနှုတ်တွေဒီအရေးအတွက်ချင်းတူအောင်ဆွဲပါတစ်ဖက်က6ခုဖြစ်ပြီးတော့တစ်ဖက်က9ခုမဖြစ်ပါဘူး6ခုဆိုလဲ6ခုကြီးဖြစ်ရပါမယ်9ခုဆိုလဲ9ခုကြီးဖြစ်ရမယ်ဘာဖြစ်လို့ပါလဲဒီ parallel plates လို့ပြောရင်သူ့မှာလျှက်စစ်ရှိတယ်ရှိတဲ့လျှက်စစ်ဒီတစ်ဖက်ကအပေါင်းဆိုတစ်ဖက်ကအနှုတ်ပါ opposite sign ဖြစ်ရပါမယ်တစ်ဖက်က6ခုဆိုရင်နောက်တစ်ဖက်က6ခုပါ equal magnitude ပမာဏတူအောင်မှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင် parallel plates နှစ်ခုကိုဆွဲပြီးပါပြီဆွဲပြီးရင်ဒီ parallel plates နှစ်ခုရဲ့အတွင်းထဲမှာဘာရှိသလဲ uniform electric field ရှိတယ်လို့ပြောပါတယ်ဒါကြောင့်သူ့ရဲ့ uniform electric field ကိုရေးဆွဲပါမယ်အဲ့တော့ uniform electric field ဆိုတော့ positive အပေါင်းကနေနှုတ်ကိုထွက်ပါမယ်သူတို့ဒီ equally spaced parallel line of the same length အစိတ်ကျဲတူညီတဲ့အတူရှိတူညီတဲ့အပြိုင်မြင်းများဒါက chapter 7သင်ပြီးသားဖြစ်ပါတယ်သူ့အတိုင်းပဲဆွဲပါမယ်ဒါဒီ electric field ဖြစ်ပါတယ်အဲ့ဒီထဲမှာဖြစ်ပေါ်နေတဲ့ equipotential surface များကအခုအဝါရောင်နဲ့ရေးဆွဲထားတဲ့အဆက်မြင်းများဖြစ်ပါတယ်သူတို့ကို label ထိုးပါ equipotential surfaces ဒါတွေကို label ထိုးရမှာဖြစ်ပါတယ်ဒါဆိုရင် equipotential surface နဲ့ပတ်သက်လို့ definition ပြီးရင် textbook ကပါတဲ့ equipotential surface ရဲ့ပုံသုံးပုံဒီဟာတွေကိုမှန်မှန်ကန်ကန်ရေးဆွဲနိုင်ပြီဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့ဒီမှာရှိတဲ့ equipotential surface နဲ့ပတ်သက်ပြီးတော့မေးသေးရှိတဲ့ဉာဏ်စမ်းတွေကိုပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီပုံတွေကိုသေသေးချာချာကြည့်ဒီစာမွဲမေကွန်ဟောင်းမှာမေးဘူးတဲ့ဉာဏ်စမ်းတွေကအကုန်လုံးဒီပုံထဲမှာပါပါတယ်
ဥပမာတစ်ခုပြောရမယ် equal potential surface တို့သည်ဘယ်နေရာတွင်ရှိသည်မေးပါလေပုံမှာကြည့်ပါပုံသုံးပုံစလုံးမှာသူတို့က line of force တွေကြားထဲမှာရေးဆွဲထားတယ်မြင်များဖြစ်ပါတယ်line of force တွေကဘာကိုပေါ်ပြပါသလဲသူတို့ဒီ electric field ကိုပေါ်ပြပါတယ်ဒါကြောင့်မလို့ equal potential surface တွေကဘယ်နေရာမှာရှိသလဲဆိုရင် electric field တစ်ခုထဲမှာပဲရှိတာဖြစ်ပါတယ်ဒါကြောင့် equal potential surface တွေဟာ in an electric field လျှက်စစ်စကွင်းထဲမှာရှိသောမျက်နှာပြင်များဖြစ်ကြပါတယ်အဲ့ဒါပြီးရင်နောက်တစ်ခုကြည့်ပါဦးမယ်ဒီ equal potential surface potential တူတယ်လို့ပြောထားပါတယ် potential တူတယ်ဆိုရင်အဲ့တော့လျှက်စစ်တွေဟာဒီစကွင်းတစ်ခုထဲမှာ potential ဘယ်နေရာကနေဘယ်နေရာကိုရွှေ့တယ်ရှေ့မှာသင်ကြားခဲ့ပူပါတယ် potential မြင့်ရာမှနေရာကိုစကွင်းထဲမှာဖြစ်ပေါ်နေတဲ့အားကြောင့်ရွှေ့တယ်လို့သင်ယူမှုတွေဖြစ်ပါတယ်အဲ့တော့ဒီမှာစကွင်းတစ်ခုထဲမှာရှိနေတဲ့ equal potential surface တစ်ခုပေါ်မှာလျှက်စစ်ဘယ်မှာရွေ့မလဲ equal potential surface ဆိုတာက potential တူတယ်ဆိုတော့နှိမ့်တာလည်းမရှိဘူးမြင့်တာလည်းမရှိဘူးတူတူပဲဖြစ်ပါရေလိုပါပဲရေလိုဒီအနှိမ့်မြင့်တူးနေတယ်မစီးပါဘူးအခုဒီမှာလည်း equal potential surface ပေါ်မှာရှိတဲ့လျှက်စစ်ကြီးတစ်ခုစီသူဒီ potential တူးကြီးနေတဲ့ကြောင့်ဘယ်ကိုမှရွေ့ရှားခြင်းမရှိပါဘူးဒါကြောင့် equal potential surface တစ်ခုပေါ်မှာလျှက်စစ်များသည်ရွေ့ရှားခြင်းမရှိပါဘူးအဲ့လိုမရွေ့တဲ့အတွက်ကြောင့်ဒီစက်ကွင်းကအလုံးလုံးပါသလားရွေ့မှမရွေ့တာအလုံးမလုံးပါဘူးနော်အဲ့ဒါကြောင့်မလို့ equal potential surface တစ်ခုပေါ်မှာလျှက်စစ်တစ်ခုရွေ့အောင်လုပ်ရတဲ့အလုံးဘယ်လောက်လဲလို့မေးရင်ရွေ့မှမရွေ့တာအလုံးမှမလုံးတာ W ကဘာလို့0ပဲဖြစ်မှာတွေ့ရမှာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုကြည့်ပါမယ်ဒီ equal potential surface တွေနဲ့ဝါရောင် dash line တွေနဲ့ electric line of force မြားပါတဲ့ဖြူအောင်မြင်လို့ပုံသုံးပုံလုံးမှာတစ်ခုကိုတစ်ခုဒေါင်းမှန်ကြလျက်ရှိတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ equal potential surface များနဲ့ electric line of force များသည်ဒေါင်းမှန်ကြပါဒီချက်တွေအားလုံးဟာကျောင်းသားတို့ကဒီပုံတွေကိုစနစ်တကျသေသေးချာချာရေးဆွဲပြီးပုံတွေကိုဆွဲတတ်ရုံမျှမဟုတ်ဘဲနဲ့ပုံကပြောတဲ့ချက်တွေကိုနားလည်အောင်ကြည့်ဖို့လိုပါတယ်အကယ်၍သာအဲ့ဒီလိုနားလည်အောင်ကြည့်မယ်ဆိုရင်စောစောကပြောတဲ့တမတ်တန်ဆိုပြီးတော့စောက်ကြီးတွေနဲ့အများကြီးရေးထုတ်ထားတဲ့ဟာတွေကိုစစ်เสียလုံးမှာမဟုတ်ပါဘူးအဲ့တော့ဒီမှာပုံဆွဲလဲကျင့်ရမယ်တမတ်တန်လဲကျင့်အောင်ဆိုတော့စာကျက်เสียတွေအများကြီးဖြစ်ပြီးတော့ပင်ပန်းပါလိမ့်မယ်အဲ့တော့ဒီမှာရှိတာတွေအားလုံးကိုသေသေးချာနားလည်ပြီးတော့မှဒီချက်လက်များကိုစုစည်းပြီးတော့ပြန်လည်ဖော်ပြထားမှာဖြစ်ပါတယ်သူတို့ဟာပထမတစ်ချက်အနေနဲ့ on an equal potential surface တစ်ခုပေါ်တွင် the charges will not move from one point to another yes များသည်အမှတ်တစ်ခုမှအခြားအမှတ်တစ်ခုသို့ will not move ရွေ့ရှားခြင်းမရှိမရွေ့ဘူးလို့ပြောတာဖြစ်ပါတယ်ရွေ့လို့မရပါဘူး potential တူပါတယ် yes များသည် potential မြင့်ရာမှနှိမ့်ရာကိုရွှေ့တာဖြစ်ပါတယ်အဲ့တော့ဒီမှာအပေါင်းဆိုရင်တော့မြင့်ရာကနှိမ့်ရာကိုရွှေ့မှာပါအနှုတ်ဆိုရင်နှိမ့်ရာကမြင့်ရာအဲ့နှိမ့်တာလည်းမရှိမြင့်တာလည်းမရှိတော့အပေါင်းလည်းမရွှေ့အနှုတ်လည်းမရွှေ့ပါဘူးဒါကြောင့် on an equal potential surface the charges will not move from one point to another နောက်တစ်ချက်ကတော့ on an equal potential surface the work done in bringing a unit positive charge from one point to another is 0 potential to မျက်နှာပြင်တစ်ခုပေါ်တွင်လျှက်စစ်တစ်ခုဒီမှာ unit positive charge မှာမဟုတ်ပါဘူးဘယ်လျှက်စစ်ပဲဖြစ်ဖြစ်ဘလောက်ပဲရှိအပေါင်းပဲဖြစ်ဖြစ်အနှုတ်ပဲဖြစ်ဖြစ် work done in bringing တဲ့တဲ့အခါမှာလောက်ရတဲ့အလုပ်သည်0 3ညာဖြစ်တယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ချက်က the electric line of force are perpendicular to the equal potential surface ပုံတွေကိုပြန်ကြည့်ရင် electric line of force များသည် perpendicular ဒေါင်းမှန်ကြပါတယ်ဘယ်သူနဲ့ဒေါင်းမှန်ကြတာလဲ to the equal potential surfaces potential တူတဲ့မျက်နှာပြင်များနဲ့ဒေါင်းမှန်ကြလျက်ရှိတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ချက်ကစဉ်းစားရမှာက the surfaces of charge conductors လျှက်ကူးပစ္စည်းတို့၏မျက်နှာပြင်များလျှက်ကူးပစ္စည်းတို့၏မျက်နှာပြင်များကိုစဉ်းစားမယ်ဆိုရင် chapter 7 ကသင်ခဲ့ပါတယ်လျှက်စစ်များသည်လျှက်ကူးပစ္စည်းတို့ရဲ့မျက်နှာပြင်ပေါ်ကိုရောက်ရှိသွားသည့်အထိတနည်းပြောရင် static equilibrium ကိုရောက်ရှိသွားတဲ့အထိရွေ့ရှားသွားပြီးတော့အဲ့ဒီမျက်နှာပြင်ပေါ်မှာပဲရောက်သွားတယ်လို့ပြောပါတယ်မျက်နှာပြင်ပေါ်ကိုရောက်သွားတဲ့အချိန်မှာဒီလျှက်စစ်များသည်မျက်နှာပြင်ပေါ်မှာဘယ်ဆက်သွားသေးလို့ဘယ်မှမသွားပါဘူး static equilibrium လို့ပြောတာအဲ့ဘယ်မှမသွားတော့ဘူးဆိုရင်ဘာဖြစ်နေလို့အနေအမြင့် potential တူးနေလို့ပါဒါကြောင့်မို့လို့ဒီလျှက်ကူးပစ္စည်းတို့ရဲ့မျက်နှာပြင်များသည်လည်း potential အနေအမြင့်တူးနေပါတယ်ဒါကြောင့်ထိုမျက်နှာပြင်များသည်လည်းပဲ equal potential surface များဖြစ်ကြပါတယ်
The job the surfaces of charged conductors are equal potential surfaces. The group is zero in Miami potential to Miami Pitjavale. Papilobale because the charges on the surface do not move. Palo less way. Miami Mashi, yes, Miadi, Majuruba. So the potential at any point on that surface, though a job to Miami more Chido, Matai, any point, potential to needed to a chipa. Also, D check on it, video, Badia, equal potential surface car. Charge conductor, Miami, charge conductor, Miami, on a potential to Miami through a TV, so yeah. A boga equal potential surface to it. For Piaget, Chatonia Shivare. Equal potential surface for my lesson, Mamjuiva. Equal potential surface for my lesson, they look at Tonyava. Lateral line of force is the equal potential surface, the down my Java, the Tonya Joeva. A goodima. Conductaria, Menaving, equal potential surface by so ye, or Tonya equal potential surface, Neama. Conductaria, charge conductaria, Menavina, Satoye, not at the madam, Tonyon Yashi Lama, Chebare. Young Durugo Zatoye, on an equal potential surface Neama, surface of charge conductor, Zatulai Bame, the Jamulu, on a surface of charge conductor, the charge will now move from one point to another. Now the Jam, on a surface of a charge conductor, the work done in bringing a charge from one point to another is 0. Now the Jam, the lateral line of force are perpendicular to the surface of a charged conductor. The Jamulu, Dari Alamuchi and Lubabu, Patama Thongu to the Shema Yesway Bonia Diva Lake. Arabi Mayamaga Conductaria minimum Maliasimia, Majudo at the job, Conductaria minimum Yadi Leve, equal potential surface bar, the Jam Aboa Tonjong sub equal potential surface near surface of charge conductor, Sadway. Do the amount of Donga, Lulu, Mamina, Chibare, to be enough. Now the white and the equal potential surface net, this sign though, both are now good, Drapia, Chibare. Test poga, equal potential surface net, this sign net, Posaga. It's a site number 6A, Metara Shibare. 6A, what is an equal potential surface? Equal potential surface or a ballet made Chibare, to a shema, pure get it. Definition of pure web chibare, equal potential surface suraga, potential 2 needed, a mamiago, Sabi sweater, Yenvin chibare, to a better machidale. Let us feed them as well. The Jamulo 2 year definition goes to Sauga, poor Biagere, a die, equal potential surface surima, equal potential surface, a surface drawn through the points at the same potential is called an equal potential surface. A surface, nearly the Kuba, drawn through the points, Amamiago, Sabi, you could have a minima, but Madi Valley, potential to the Mapa, I potential to the Madia, but Hema Shida. Let us feed Mashida Pibare, I remember Balu Komale, equal potential surface to Korawa, Arabi Namabi Pibame. Namibia, how much work is done in a moving a charge of plus 1.6 into 10 power minus 19 coulomb from a point to another point on an equal potential surface of 200 volts. Plus 1.6 into 10 power minus 19 sheet coulomb sheet yes it cool 200 volt sheet equal potential surface form. Matakuani the cool there come lower below little made up chipper. Daga Matrakin dega Sinativa. Chima thing about it, equal potential surface to Kuoma, yes, the Kugo, a Matiniaga, Tiniago, they look the water 0 pit, go with up Chima. The young people say, Pidi, Tonya, Yago, Yayama, Chibare, Pidi, water 0 Piama, water 0 Mapino, Maga 0 Pit. Water 0 Pitja, Drip Yabu, Luvali, Tima King and Amian, Peter, Posa, Pit, Too. Stretch ya them, or to go to a poor dread, cool, the map be a dread, beta Jamago, Chibame. Realistically, from one point to another on an equal potential surface. Equal potential surface for my Matakuan in the coup, Temen Diasilu, pure tower. Another shema pure Vizaba. Equal potential surface cut Bema Shida. Sequenema Shida. The young DDS
sequence ထဲမှာရှိသောလျှက်စစ် charge in the field ဖြစ်ပါတယ်ဒါကြောင့်သူ့ကိုသင်္ကေတ q အသေးနဲ့ရေးမှာဖြစ်ပါတယ် small q is equal to plus 1.6 into 10 power minus 19 coulomb ဖြစ်ပါတယ်နောက်တစ်ခါ equipotential surface လို့ပြောထားတာရှိပါတယ် equipotential surface လို့ပြောတဲ့အတွက်အမှတ် A အမှတ် B အမှတ် C အမှတ် D အမှတ်တိုင်း any point က potential 2မှာဖြစ်ပါတယ်ဒါကြောင့်မို့လို့ B is equal to BA is equal to BB is equal to ပေးထားတဲ့200 volt ဘယ်နေရာမှာပဲတိုင်သူက on an equipotential surface ဖြစ်လို့ potential တူတယ်လို့ခေါ်ပြတာဖြစ်ပါတယ်သူတို့ကိုရပြီးရရှင်တော့အလုပ်ကိုတွေ့ရမှာဖြစ်ပါတယ်အလုပ်က W ပါ W နဲ့ B နဲ့ဆက်တာကဒီ electric potential ရဲ့ definition formula ဖြစ်တဲ့ B is equal to WIQ ပါ therefore W is equal to BQ ဖြစ်ပါတယ်အခုဒီပု္ပ္ပစာမှာအလုပ်စီအမှတ်တစ်ခုကတစ်ခုကိုသဲတာပါ B ကနေ A ကိုသဲမလား A ကနေ B ကိုသဲမလား 1.2 another သဲတဲ့အလုပ်ဖြစ်ပါတယ်ဒါကြောင့်မလို့ for work done to move a charge from 1.2 another အဲကြောင့်မလို့သူကအမှတ်တစ်ခုအမှတ် A နဲ့ B နဲ့ဖြစ်လို့ WAB is equal to BAB into Q လို့ပုံစံနည်းကိုပြုပြင်ရေးရမှာဖြစ်ပါတယ်အဲ့လိုရေးပြီးလို့ရှိရင်တွက်ဖို့အတွက် BAB ဆိုတာရှေ့မှာသင်ကြားခဲ့ပူပါတယ် potential difference between point A and B ဖြစ်ပါတယ်သူသည် BAB ဆိုဒီမှာ BA minus BB သူက electric potential difference တဲ့ဥစ္စာတွေမှာသင်ကြားပြီးသားပြန်စဉ်းစားကြည့်ပါဒါကြောင့်မို့လို့ WAB is equal to BA minus BB into Q ဖြစ်ပါလိမ့်မယ်ဒီနေရာမှာ BA ကလည်း200 volt BB ကလည်း200 voltပါဘာဖြစ်လို့လဲ equipotential surface ပေါ်မှာရှိတဲ့အမှတ်များဖြစ်လို့ပါအဲ့ဒီအချိန်မှာသူ့ကိုရှင်းလိုက်မယ်ဆိုရင်တော့ဒီအမှတ် A နဲ့ B နဲ့တစ်ခုနဲ့ကြားမှာလျှက်စစ်လေးသဲတဲ့အလုပ် W is equal to 0 joule ဆိုတဲ့အဖြေလေးကိုရရှိလာမှာဖြစ်ပါတယ်ဒါလေးဟာသင်ရိုးစာအုပ်မှာပါတဲ့ equipotential surface နဲ့သက်ဆိုင်တဲ့ exercise လေ့ကျင့်ခန်းပုံစံဖြစ်ပါတယ်အဲ့ဒါပြီးရင်နောက်ဆုံးအနေနဲ့ electric potential of the earth ကမ္ဘာကြီးရဲ့ electric potential အကြောင်းကိုပြောမှာဖြစ်ပါတယ်ကမ္ဘာကြီးရဲ့ electric potential အကြောင်းကိုသွားမယ်ဆိုရင်အရင်ဆုံးသိဖို့လိုတာကကမ္ဘာကြီးကလျှက်ကူးပစ္စည်းလားလျှက်ကာပစ္စည်းလားဒါလေးကိုအရင်သိဖို့လိုပါတယ်ကမ္ဘာကြီးသည်လျှက်ကူးပစ္စည်းလို့ယူဆမှာဖြစ်ပါတယ်အဲ့တော့ကမ္ဘာကြီးမှာအပေါ်ယံမေလွာလေးကပါဝါလေးပါအတွင်းထဲမှာသူကနော်အရေးပြောနေတဲ့သတ္တု minerals တွေအများကြီးရှိပါတယ်ဒါကြောင့်ကမ္ဘာကြီးဒီ conductor အဖြစ်ယူဆမှာဖြစ်ပါတယ်ဒါကြောင့် the earth is a good conductor ကမ္ဘာကြီးဒီလျှက်ကူးပစ္စည်းအကောင်းသားတစ်ခုဖြစ်တယ်ဆိုတာကိုသိဖို့လိုပါတယ်နောက်တစ်ခုကတော့ the electric potential of the earth is taken as 0ဒီနေရာမှာကျောင်းသားများကိုနည်းနည်းလေးသတိထားစေချင်တာကThe electric potential of the earth is taken as 0လို့ရေးတာဖြစ်ပါတယ် The electric potential of the earth is 0လို့မရေးပါဘူး It's taken as 0သူ့ကိုတုံညအဖြစ်သတ်မှတ်လိုက်တာဖြစ်ပါတယ်။ဘာဖြစ်လို့တုံညအဖြစ်ထားလိုက်တာလဲ taken as 0ထားလိုက်တာတုံညအဖြစ်ထားလို့ရရဲ့လားရပါတယ်အဲ့တော့ဒီမှာကတော့အခုကြည့်သူကအချက်လက်နှစ်ခုကိုကျောင်းသားများမှတ်ရလိုပါတယ်နံပါတ်1က conductor good conductorနံပါတ်1ကကဘာကြီးရဲ့ potential ကိုတုံညအဖြစ်ယူထားပါတယ်။ဘာဖြစ်လို့တုံညအဖြစ်ယူတာပါလဲ။သူနဲ့ပတ်သက်ပြီးတော့ this is because the earth is very large compared to other conductors so that it can receive as well as give out a quite number of electrons. ဘာလို့ဒီလိုတုံညအဖြစ်ယူနိုင်တာလဲဆိုရင် the earth is very large compared to other conductors. တခြားသောလျှက်ကူးပစ္စည်းများနဲ့ကဘာကြီးကိုနှိုင်းယှဉ်ကဘာကြီးကအလွန်ကြီးပါတယ်ဒါလည်းဟုတ်ပါတယ်နောက်တော့ conductor တွေဘာတွေရှိမလို့လျှက်ကူးပစ္စည်းတွေဥပမာအဖြစ် conductor အကြီးစဉ်းစားကြည့်ပါလောဘီတာကနေပြီးတော့ကျောင်းသားကျောင်းသူများနေထိုင်ရာအိမ်အထိလျှက်စစ်တွေကိုသယ်လာတဲ့ conductor လျှက်ကူးပစ္စည်းဝါယာကြိုးကြီးအကြီးကြီးပေါ့နော်အဲ့တော့သူဘလောက်ကြီးကဘာကြီးနဲ့နှိုင်းရင်ကဘာကြီးကပိုကြီးတာပေါ့နော်ကဘာကြီးကပိုကြီးလို့သာကဘာကြီးပေါ်မှာဒီဝါယာကြိုးကြီးရှိတာပေါ့တကယ်လို့သာကဘာကြီးကသိနေဝါယာကြိုးပေါ်ကဘာကြီးတက်နေရမှာပေါ့အဲ့တော့ဘာနဲ့ပဲနှိုင်းရှင်ကဘာကြီးကအကြီးဆုံးပဲဖြစ်ပါတယ်အဲ့လိုကြီးတဲ့အတွက်ကြောင့် so that it can receive ဒီကဘာကြီးက receive ရယူလိုက်တာပါတိုးလာ as well as skip out ထုတ်ပေးလိုက်တာပါရော့ quite a numbers of electrons သူက electron ရေအတွက်တော်များကြီးကိုသူကလက်ခံလဲရတယ်ထုတ်ယူတယ်
ထုတ်ပေးလိုက်လို့လေရသူထဲကို electron တွေအများကြီးတိုးလာလဲဖြစ် electron တွေအများကြီးညော့နေသွားလဲဖြစ်တယ် electron တိုးတယ်ညော့တယ်ဆိုတာဘာပြောတာလျှက်စစ်တွေရွေ့သွားတာနော်အဲ့တော့လျှက်စစ်ပမာဏတိုးလာလဲပဲရတယ်လျှက်စစ်ပမာဏညော့လို့လဲရတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့သူကအရွယ်အစားကြီးတဲ့အခါမှာအဲ့လိုသူကတိုးသွားညော့သွားတာကိုစဉ်းစားမယ်ဆိုရင် when compared to the size of the earth ကမ္ဘာကြီးရဲ့အရွယ်အစားနဲ့နှိုင်းယှဉ်လိုက်လို့ရှိရင် the number of electrons gained or lost by it is very small သူ့ရဲ့အရွယ်အစားနဲ့နှိုင်းယှဉ်ရင်သူကညော့သွားတဲ့ electron တွေရဲ့အရေအတွက်သို့ဒီမို့တိုးသွားတဲ့ electron ရဲ့အရေအတွက် gain or loss အဲ့ဒီအရေအတွက်ကသူ့ရဲ့ပင်ရင်းအရွယ်အစားနဲ့နှိုင်းယှဉ်အလွန်ကိုနေလွန်အားကြီးတယ်သေးငယ်လွန်အားကြီးတယ်သို့အတွက်ကြောင့် so that the net charge of the earth does not change ဒါကြောင့်မလို့ကမ္ဘာကြီးမှာရှိတဲ့အသရင်လျှက်စစ်ပြောင်းလဲခြင်းမရှိဘူးလို့ယူဆတာဖြစ်ပါတယ်ဒီချက်သည်ကမ္ဘာကြီးရဲ့ potential ကို reference အနေနဲ့အညွှန်းအနေနဲ့3ည0ဖို့ထားရတဲ့အချက်ပဲဖြစ်ပါတယ်သူကအရွယ်အစားကြီးလွန်အားကြီးတော့ electron တွေမရေမတွက်နိုင်အများကြီးပါပါတယ်အဲ့တော့သူတည်းက electron တွေထွက်သွားတယ်သူကမဖြုံပါဘူးတိုးလာလည်းပဲကိစ္စမရှိပါဘူးနော်အဲ့တော့သူကပြောင်းလဲခြင်းမရှိဘူးလို့ net charge ပြောင်းလဲခြင်းမရှိဘူးလို့ယူဆတာဖြစ်ပါတယ်ပင်လယ်သမုဒ္ဒရာကြီးထဲမှာရေတွေအများကြီးရှိပါအဲ့တော့ကလေးတို့ကဒီပင်လယ်သမုဒ္ဒရာကြီးရဲ့ရေတွေကုန်သွားအောင်ဆိုပြီးတော့အိမ်မှာရေရှိုးတဲ့ခွက်လေးနဲ့သွားခတ်နေလို့ကတော့ရေတွေညော့တာပဲပင်လယ်ကြီးကညော့သွားတယ်လို့ယူဆမှာမဟုတ်ဘူးတို့ဒီမို့ပင်လယ်သမုဒ္ဒရာကြီးတွေကိုရေတွေတိုးလာအောင်ဆိုပြီးတော့ခွက်လေးနဲ့သွားပြီးခတ်ပြီးပင်လယ်ထဲသွားလောင်းတယ်ပဲဒီရေတွေကပိုတိုးလာတယ်လို့ဘယ်သူမှပြောမှာမဟုတ်ပါဘူးဘာလို့လဲသူ့မှာပင်ရဲ့အရွယ်စားသည်ကြီးမားလွန်းအားကြီးလို့အယော့အတိုးသည်ရှိတော်လည်းပဲပြောင်းလဲခြင်းမရှိဘူးလို့ယူဆတာဖြစ်ပါတယ်ဒီချက်ကလေးကို when compared to the size of the earth the numbers of electrons gained or lost by it is very small so that the net charge of the earth does not change ကမ္ဘာကြီးရဲ့ net charge မပြောင်းပါဘူးလို့ယူဆတာပါတို့အတွက်ကြောင့်ကမ္ဘာကြီးရဲ့ potential ကိုသူ့ကို reference အနေနဲ့ the electric potential of the earth is taken as 0ကမ္ဘာကြီးရဲ့ potential ကို0ဖြစ်ထားတာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ချက်က the electric potential of any conductor a conductor လျှပ်ကူးပစ္စည်းတစ်ခုရဲ့ potential က become 0တုံညာဖြစ်သွားတယ် when it is connected to the earth conductor တစ်ခုကိုကမ္ဘာမြေကြီးနဲ့ဆက်လိုက်တာ ground ချလိုက်တယ်လို့ပြောပါမြေစိုက်ကျိုးဆက်လိုက်ကမ္ဘာမြေကြီးနဲ့ဆက်လိုက်လို့ရှိရင်ထို conductor ရဲ့ potential က0ဖြစ်သွားတယ်ဒါလေးကိုပြောတာပါအဲ့တော့ conductor တစ်ခုရဲ့ potential ဘာဖြစ်လို့0ဖြစ်သလဲ B is equal to KQI R ပါ Q0 ဆိုရင် B0 လည်းဖြစ်သူ့မှာလျှက်စစ်မရှိတော့ဘူးဆိုရင် potential ကလည်း0ဖြစ်သွားမှာဖြစ်ပါတယ်အဲ့ဒါဆိုရင် conductor တွေကိုလျှက်စစ်ဆောင်တဲ့လျှက်ကူးပစ္စည်းတွေကို ground ချလိုက်မယ်မြေကြီးနဲ့ဆက်လိုက်မယ်ဆိုရင်သူ့မှာလျှက်စစ်သည် net charge သည်0အမြဲတမ်းဖြစ်သွားတာဖြစ်ပါတယ်အဲ့တို့အတွက်ကြောင့်the electric potential of a conductor becomes 0 when it is connected to the earth ပြောတာဖြစ်ပါတယ်အခုဒီပုံမှာကြည့်ပါဒါ conductor နှစ်ခုသူမှာလျှက်စစ်မရှိသေးပါဘူးအဲ့တော့သူ့ကိုလျှက်စစ်ထည့်လိုက်ပါမယ်ဘယ်ဘက်က conductor လေးက negatively charged အဲ့ဒါဆိုရင်ဒီ conductor လေးမှာ negative potential အနှုတ် potential ဖြစ်ပါမယ်ခုချိန်မှာ B ညီမျှခြင်း0မဟုတ်ပါဘူးသူ့ကိုဘာလုပ်လိုက်မှာလဲ when it is connected to the earth ကမ္ဘာမြေကြီးနဲ့ဆက်လိုက်မှာဖြစ်ပါတယ်အခုဆက်လိုက်ပါပြီဒီဝါယာကြိုးလေးနဲ့မြေကြီးနဲ့ဆက်လိုက်အဲ့လိုဆက်လိုက်တဲ့အချိန်မှာသူဘာဖြစ်သွားမလဲဒီထဲမှာရှိတဲ့အနှုတ်လျှက်စစ်ဆောင်တဲ့ electron များသည်ဒီ conductor ဝါယာကြိုးကြီးတစ်လျှောက်တစ်လုံးပြီးတစ်လုံးကမ္ဘာမြေကြီးထဲကိုစီးဆင်းသွားမှာဖြစ်ပါအခုလိုစီးဆင်းသွားမှာဖြစ်ပါတယ်အဲ့လိုစီးဆင်းသွားတဲ့အခါမှာနောက်ပိတ်ဆုံးမှာ conductor မှာ electron များကြန့်ရှိခြင်းမရှိတော့ပါဘူးကျူညီမျှခြင်း0ပါအဲ့ဒီအချိန်မှာကျူညီမျှခြင်း0ဖြစ်လို့ B is equal to ကလည်း0ဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ the electric potential of the conductor becomes 0 when it is connected to the earth ဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်နောက်တစ်ခုကြည့်ပါမယ်နောက်တစ်ခုကတော့ positively charged conductor ဖြစ်ပါတယ်သူ့မှာအပေါင်းလျှက်စစ်များရှိနေပါတယ်အဲ့တော့ဒီအပေါင်းလျှက်စစ်များရှိတဲ့အချိန်မှာသူ့ရဲ့ potential က positive potential ပဲဖြစ်ပါလိမ့်မယ်ဒီအချိန်မှာသူဟာဒီတိုင်းပဲရှိပါလိမ့်မယ်အဲ့ဒီအချိန်မှာသူ့ကိုဝါယာကြိုးနဲ့ ground ချလိုက်ပါမယ်အဲ့လိုချလိုက်လို့ရှိရင်ဒီအပေါင်းတွေဟာမြေကြီးတွေကနေသူ့နဲ့မျိုးမတူတဲ့ electron negative charge တွေကိုဆွဲယူမှာဖြစ်ပါတယ်အဲ့လိုဆွဲခံရတဲ့
electron များသည်ဆက်သွယ်ထားတဲ့ conductor ဝါယာကြိုးတစ်လျှောက်အပေါ်ကိုတက်လာမှာဖြစ်ပါဒီအနှုတ်တစ်ခု electron တစ်ခုအပေါ်တက်တိုင်းအပေါ်မှာရှိတဲ့ positive တစ်ခုနဲ့ neutralize ဓာတ်ပြဲသွားမှာဖြစ်ပါအဲ့လိုဓာတ်ပြဲသွားတဲ့အတွက်နောက်ပိတ်ဆုံးမှာဒီ conductor ပေါ်မှာရှိတဲ့အပေါင်းလက်စစ်များသည်ဓာတ်ပြဲပြီးတော့တစ်ခုပြီးတစ်ခုပျောက်ဆုံးသွားကြတဲ့အချိန်မှာနောက်ပိတ်ဆုံးမှာ conductor မှာလျှက်စစ်မဆောင်တော့ပါဘူး net charge 0ဖြစ်ပါလိမ့်မယ်ခုချိန်မှာ Q ညီမြခြင်း0ဖြစ်လို့ B ညီမြခြင်း0ဖြစ်သွားတာဖြစ်ပါတယ်ဒါကြောင့်နောက်ဆုံးနေတဲ့မီးစည်း conductor မဆိုသူတို့ကို ground မြေကြီးနဲ့ဆက်မယ် it is connected to the earth မြေကြီးနဲ့ဆက်မယ်ဆိုရင်သူ့ရဲ့ potential ဒီပုံမှန်မြင်ရတဲ့အတိုင်း0ဖို့ဖြစ်သွားတယ်ဆိုတဲ့အချက်ကလေးကိုသိရလိုပါတယ်ဒါလေးကတော့ဒီ chapter မှာပါတဲ့နောက်ပိတ်ဆုံးသင်ခန်းစာဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့ဒီ chapter 8လည်းပြီးပြီဖြစ်ပါတယ်ကျောင်းသားများကျောင်းသူများအားလုံးကျမ်းမာချမ်းသာကြပါစေ